ကယနေ့ဒီလိုတဲ့ကုသိုလ်ရဲ့ဖို့ပါပါဘုရားကျေးဇူးရှင်ပုဂ္ဂိုလ်များနဲ့တကားဝဝိနည်းတတဝအပေါင်းအားအများကန်ပေးဝေခြင်းမိမိတို့အတွက်နိဗ္ဗာန်ကိုရည်မှန်းပြီးတော့ပြည့်စက်ချမှုပြုလုပ်ခြင်းဒီကိစ္စမျိုးကိုမလုပ်မီမှာရှေးဥစွာအနုမောဒနာတရားဟောကြားပေးပါမယ် ကျန်နေတာကတော့2068ခုနှစ်ဝါကောင်လ3ရက်ခရစ်နှစ်2006ခုနှစ်ဇူလိုင်လ26ရက်ဗုဒ္ဓဟူးနေ့မှာစကိုင်းတောင်မြို့မြတ်စွာဘုရားကျောင်းတိုက်လာရောက်ပြီးတော့ကုသိုလ်ကောင်းမှုပြုကြတဲ့ကုသိုလ်ရှင်များနဲ့ကုသိုလ်လုပ်ငန်းများကမန္တလေးမြို့ဆက်မှုနှစ်မြို့တဲမှာနေထိုင်ရတယ် တဂမာယီနိခင်ကြီးတို့ဟူသာဟူယူခိုင်ဝင်းတော်မြတ်မြံသွဲမိသားစုကတန်ဃာတော်အပါတရား82ပါးအာနနက်ကမှာမွန်မြတ်တော်ခဲဝဲဘောဇင်ညာဆက်ကလှူဒန်းခြင်းဆိုတဲ့ကုသိုလ်ကောင်းမှုဓမ္မပူဇာနေရာဖြင့်နဝကွာမဟုထုသုံးတောင်ကျပ်လှူဒန်းခြင်းဆိုတဲ့ကုသိုလ်ကောင်းမှုကိုပြုလုပ်ကြပါတယ် နောက်ပြီးတော့မန္တလေးမြို့ဆက်မှုနှစ်မြို့တဲမှာနေထိုင်ရတဲ့ဦးမြင့်ဆွေတော်ဆွေစီဝင်းမိသားစုကလည်းဦးမြင့်ဆွေရဲ့မွေးနေ့မင်္ဂလာကိုအကြောင်းပြုပြီးတော့တန်ဃာတော်ရှင်မြတ်တို့အားနေ့လယ်ခါမှာမွန်မြတ်တော်ခဲဝဲဘောဇင်ညာဆက်ကလှူဒန်းကြခြင်းကြွားရောက်လာတဲ့အပရိသတ်များနဲ့တကဝအကြောင်းတိုက်အတွင်ရှိယောဂီသူတော်စင်တို့အားလည်းတရားဖြူခွေကြွေးမွေးအကန့်ကြခြင်းဆိုတဲ့ကုသိုလ်ကောင်းမှု ဓမ္မပူဇာဖြစ်တဲ့တရိတိုင်ဖယ်ပင်ကန်းတွိဇုံတစုံနဲ့နဝကမ္မတပေါင်းချက်လှူဒန်းခြင်းနောက်ပြီးတော့ကုသိုလ်ကောင်းမှုပြုပဲ့ဖြစ်တဲ့ဆွေမျိုးများဖြစ်ကြတဲ့ကိုထွန်းနိုင်ဝင်းမကျင်တိမိသားစုကတန်ဃာတော်တရား82ပါးတို့အားလက်ကင်ဘဝတရား82တထည်လှူဒန်းခြင်းကိုတင်ထွန်းဝင်းမမြင့်ခိုင်မိသားစုကလည်းတန်ဃာတော်တရား82ပါးတို့အားဗလာစာဥတရား82အုပ်လှူဒန်းခြင်း ဥခွေတော်တန်းကြည်မိသားစုကလည်းနဝကမ္မ9000ကျပ်လူတန်းခြင်းဥမြင့်ကျော်တော်တည်တည်မိသားစုကလည်းနဝကမ္မ3000ကျပ်ဥကျော်လာတော်တန်းကြည်မိသားစုကလည်းနဝကမ္မ2000ကျပ်ဆိုပြီးတော့ဓမ္မပူဇာဖြစ်နေဝိုင်းဝိုင်းပြီးတော့စုပေါင်းပြီးတော့ကုသိုလ်ကောင်းမှုပြုပဲ့ဖြစ်နေပြုလုပ်ကြတယ်ပေါ့ယနေ့မွေးနေ့မင်္ဂလာဖြစ်နေနှစ်နှစ်မြောက်နှစ်ကြိမ်မြောက်လာရောက်ပြီးတော့ပြုရင်းနဲ့အားလုံးမိတ်ဆွေတ
ကျွန်တော်တို့ရဲ့ဘာသာတော်ပစ္စည်းမျိုးစုံကိုလူတန်းထောက်ပံ့ကြရတဲ့ပေါ့အဲ့တော့ယနေ့ဘုန်းကြီးကနှုမောဒနာတရားအနေနဲ့ဘာတရားဟောကြားပေးမလဲဆိုတော့အခြားတရားကိုမဟောဘဲနဲ့မနေ့ကဆွမ်းတကမှတော်ဆူဆူဝင်းလျှောက်တဲ့အတိုင်းပဲသူမေးထားတဲ့၄ခွန်းတစ်ခုကိုပဲအကျေတဝင့်ပြန်ပြီးတော့ဖြေပြပေးမယ်ပေါ့ တော့တရားနာမည်ကိုဗာတရားလို့တက်မယ်ဆိုတော့ကြောင်းကြမဲ့စွာမနေရဆိုတဲ့တရားကောင်းကြီးနာမည်နဲ့ဟောပေးမယ်ပေါ့ကြောင်းကြမဲ့စွာမနေရဆိုတာအရာရာမှာကြောင်းကြမဲ့ပြီးတော့အေးအေးဆေးဆေးနေတဲ့မလားမနေတဲ့ဘူးလားလို့ခွဲခြားပြီးတော့ဟောပေးမယ်ပေါ့ဟိုအရင်တပတ်တုန်းကတော်စီစီဝင်းကဗာမေးဘူးတလေဆိုတော့ ဥပမာအားဖြင့်ကြောင်းတစ်ကြောင်းမျိုးဖြစ်ဖြစ်မိသားစုတစ်စုမှာအိမ်တော်ဦးစီးဖြစ်တဲ့မိဘနဲ့ပါနဲ့သာသမီတွေရှိကြတာ။ဘုန်းကြီးတို့ကြောင်းတိုက်တဲ့တိုင်မှာဆိုလို့ရှိရင်လည်းနာယကအကြီးဆုံးနဲ့အောက်လကနာယကအဲ့ဒီအောက်မှာစာကြတန်ဃာတော်တွေဆိုတာအသီးသီးရှိကြတယ်ပေါ့။အဲ့ဒီလိုရှိကြတဲ့အခါမှာအိမ်တိုင်မှာဥပမာဆိုကြပါတော့ ဖြစ်တဲ့လူကကြောင်းကြစိတ်ကြီးပြီးတော့မိခင်ဖြစ်တဲ့လူနဲ့သာသမီတွေကကြောင်းကြမဲ့အေးအေးဆေးဆေးနေတဲ့မိသားစုလည်းပဲရှိတာ။နောက်တနည်းအားဖြင့်မိခင်ဖြစ်တဲ့လူကကြောင်းကြစာရိုက်ပြီးတော့ခင်ပွန်းဖြစ်တဲ့ပုဂ္ဂိုလ်နဲ့သာသမီတွေကကြောင်းကြမဲ့အေးအေးဆေးဆေးနေတဲ့မိသားစုမျိုးလည်းပဲရှိနိုင်တာ။တချို့အိမ်တွေကြတော့မိဘနှစ်ပါးကကြောင်းကြမဲ့နေပြီးတော့သာကြီးသမီးကြီးစတဲ့သာသမီတွေကအ
ရှိတဲ့အခါမှာဘာသွားတွေးရတယ်ဆိုတော့ဥပမာအပြင်မိခင်ဖြစ်တဲ့လူဟာအိမ်ရဲ့စီးပွားရေးကိုလည်းပဲကြောင်းကြဆိုက်ရတယ်သာသမီတွေရဲ့ပညာရေးကိုလည်းပဲမှတ်တမ်းတွေပါလို့ကြည့်ပြီးတော့ကြောင်းကြဆိုက်တွင်တင်ဆုံးမပေးရတယ်ပေါ့နောက်ပြီးတော့သာသမီတွေရဲ့ကျင့်စာရိတ္တဆေးဝါးတွေညဆွဲနေသလားအရက်သေးစားတွေညလွန်ကြောင်းတောက်သလားအပေါင်းတည်းညမှားသလားဆိုပြီးတော့သာသမီတွေရဲ့စိတ်တဲ့ရေးရာကိုလည်းပဲအကျင့်စာရိတ္တရေးရာကိုလည်းပဲကြောင်းကြဆိုက်ရတယ်။အင်းရဲ့စီးပွားရေးသာသမီရဲ့ပညာရေးသာသမီရဲ့ကျင့်စာရိတ္တနောက်ပြီးတော့ပဝန်းကျင်နဲ့တင့်လျော်အောင်နေမှုထိုင်မှုပဝန်းကျင်နဲ့ဝီရောဓိမဖြစ်အောင်စန့်ကျင်မှမဖြစ်အောင်ကြောင်းကြဆိုက်ပြီးတော့နေရနောက်ပြီးတော့အကြီးအကဲဖြစ်တဲ့ရက်ွက်လူကြီးတန်းပြီးအုပ်ချုပ်တဲ့ပုဂ္ဂိုလ်တွေနဲ့မဆန့်ကျင်အောင်လည်းပဲကြောင်းကြဆိုင်တဲ့ပုဂ္ဂိုလ်။ကျန်တဲ့မိသားစုတွေကတော့ဖခင်ပါဝင်သားသမီးတွေကဥပမာအဖြစ်ကြောင်းကြမဲ့အေးအေးနေတဲ့အခါမှာမိဘကပါလဲဆိုတော့ကြောင်းကြမဲ့အေးအေးဆေးဆေးနေတဲ့ပုဂ္ဂိုလ်တွေကတော့အကုသို့ကင်းနေပြီးတော့တဲ့ကြောင်းကြဆိုင်တဲ့ပုဂ္ဂိုလ်ကတော့အကုသို့နဲ့ပိုဖြစ်နေမလားဆိုပြီးတော့ဒီမိဘကိုမေးပါတယ်အဲ့တော့ဒီမိဘကိုဘုန်းကြီးကလည်းပဲအာလုံးသူတရားညာတဲ့ပုဂ္ဂိုလ်တွေလည်းပဲသိသွားအောင်မြတ်စွာဘုရားရှင်ရဲ့အလိုဟာဘလို့ဖြစ်ပါတယ်မြတ်စွာဘုရားကဘလို့ပုဂ္ဂိုလ်မျိုးဖြစ်စေခြင်းတလဲဆိုပြီးတော့ဥတည်ပြီးတော့မြတ်စွာဘုရားဟောကြားတော်မူခဲ့တဲ့ပိဋကတ်၃ပုံကိုနိကေ၅ရဲ့ဓမ္မခန္ဓာတွေရနေပြီးတော့ကောက်ချက်တွေဆွဲပြီးတော့ဘုန်းကြီးကလည်းပဲဒီဖြေကိုဖြေပေးပါဒါကြောင့်တရားကောင်းစဉ်ကိုလည်းပဲကြောင်းကြမဲ့စွာမနေရဆိုတဲ့တရားကောင်းစဉ်လည်းပဲတက်ပြီးတော့ဘုန်းကြီးတက်နိုင်တယ်နားလည်အောင်ရှင်းလင်းပြီးတော့ဟောကြားပေးနေပေါ့တရားနာပြီးတဲ့အခါမှာလည်းပဲမရှင်းဘူးဆိုလို့ရှိရင်ဘုန်းကြီးကိုမေးနိုင်ပါတယ်ဘုန်းကြီးလည်းစွမ်းအားရှိတယ်များကိုသိတယ်လို့ဖြေပေးနေပေါ့အလုံးသိတယ်လို့တော့ဝန်မခံပါဘူးဒါကြောင့်မဒီတရားနာတဲ့အခါမှာလည်းစူးစမ်းပြီးတော့နာယူပေးပါဒါကြောင့်မဒီမသိတာရှိလို့ရှိရင်သိသွားလို့ရှိရင်တရားနာရချိုနဲ့တိုက်တရားနာတဲ့အခါမှာမှန်ကြည့်တယ်လို့သဘောထားပြီးတော့ကိုယ်မှဒီစိတ်တက်ပြီးပြည့်စုံလို့ရှိရင်ဆက်လက်ကျင့်သုံးမယ်ပြင်စရာစိတ်တက်တွေရှိလို့ရှိရင်လည်းပြုပြင်မယ်ဆိုတဲ့စိတ်ထားနဲ့တရားနာလို့ရှိရင်တရားနာရချိုလည်းပဲနဲ့တယ်လို့တရားဟောတဲ့ပုဂ္ဂိုလ်ကလည်းပင်မခံရချိုနဲ့တယ်ပေါ့ဒါကြောင့်မဒီတရားကိုဒီဒေါ်ဆွေဆွေဝင်းနေခဲ့တဲ့ဒီကြောင်းကြမဲ့နေတာကအကုသို့ကင်းပြီးတော့ကြောင်းကြတဲ့ပုဂ္ဂိုလ်ကြတော့အကုသို့တွေများနေသလားဒါကြောင့်မို့ကြောင်းကြမဲ့ပြီးအေးအေးဆေးနေရတာပိုကောင်းမလားဆိုတဲ့မေးခွန်းကိုဘုန်းကြီးကဖြေတဲ့အနေနဲ့ဒီနေ့တရားကိုဟောပေးပါအဲ့တော့ဘုန်းကြီးတို့လည်းပဲကြောင်းတိုက်မှာခုတန်ခါ181ပါးပေါ့မမျောလင်းမဲနဲ့သူကသူကများများလာတဲ့ကလူကြီးတယောက်လူကြီးတစ်ပါးအနေနဲ့ဖြစ်ခဲ့ရတယ်အောက်ကလည်းပဲနာယက၅ပါးဖွဲ့စည်းတယ်အဲ့ဒီအောက်မှာစာချအပါ20လောက်ဖွဲ့စည်းတယ်အဲ့ဒီအောက်မှာစာတင်သားတွေရှိတယ်ပေါ့အဆင့်ဆင့်အုပ်ချုပ်ပြီးတော့နေပေးရတယ်မိမိတို့လည်းပဲမိမိတို့ရဲ့အိမ်မှာစီးပွားရေးရတစ်ဖက်သာသမီတွေပညာရေးရတစ်ဖက်သာသမီတွေရဲ့စာရိတ္တကတစ်ဖက်လူမှုဆက်ဆံရေးရတစ်ဖက်အရေးပေါင်းများစွာကိစ္စများများလူတို့ပေါင်းလို့ဆိုတဲ့အတိုင်းမိမိတို့မှလည်းပဲကိစ္စတွေအများကြီးရှိတယ်ပေါ့အဲ့တော့မြတ်စွာဘုရားကလောကမှာကျင့်သုံးနေတဲ့အခါဘလို့ကျင့်သုံးနေထိုင်တင့်တယ်လို့ဒါတွေကိုပိဋကတ်သုံးပုံကလာရှိတဲ့တရားတော်နဲ့မြတ်စွာဘုရားမင်ကြားတော်မူချက်ကိုဥတည်ပြီးတော့ဘုန်းကြီးကဟောပေးနေပေါ့အဲ့တော့မြတ်စွာဘုရားကကြောင်းကြမဲ့စွာမနေရဆိုတဲ့အတိုင်းနဲ့ဆရာသမားလုပ်တဲ့ပုဂ္ဂိုလ်မိဘလုပ်နေတဲ့ပုဂ္ဂိုလ်တွေကျောင်းနေမှာလောကီကျောင်းနေမှာဆိုရင်လည်းကျောင်းဆရာဆရာမလုပ်နေတဲ့ပုဂ္ဂိုလ်ကြီးလူကြီးဖြစ်တဲ့ပုဂ္ဂိုလ်ကြီးကိုအမျိုးသားဖွဲ့ကြည့်လိုက်လို့ရှိရင်ဘုန်းကြီးတို့ပိဋကတ်သုံးပုံနိကေ၅ရဲ့ထဲမှာအမျိုးသားဖွဲ့ကြည့်လိုက်လို့ရှိရင်၃မျိုး၃သားသွားပြီးတော့တွေ့ရပါတယ်အဲ့တော့၃မျိုး၃သားကဘယ်လိုပုဂ္ဂိုလ်မျိုးတွေလဲဆိုတော့တဦးသောပုဂ္ဂိုလ်ကအပေါ်တုတ်ကပုဂ္ဂိုလ်တဲ့ကျောင်းကြမဲ့အေးအေးဆေးဆေးနေတဲ့ပုဂ္ဂိုလ်ပေါ့ဒီလိုလူကြီးတွေလည်းပဲရှိတယ်ဒီလိုတန်ဃာတော်ဆရာတော်တွေလည်းပဲရှိတယ်ဒီလိုကျောင်းဆရာဆရာမတွေလည်းပဲရှိတယ်ကျောင်းဆရာဆရာမတွေဆိုလို့ရှိရင်လည်းပဲအချိန်တိုင်းပညာသင်ပေးလိုက်တာပဲကျောင်းသားတွေစိတ်ထဲမှာဘလို့ဖြစ်နေတယ်သူတို့ဘသူနဲ့ဘသူမတည့်ဘူးဒါကိုဘုရားနေပြီးတော့ဖြန့်ဖြေးပြီးတော့မေတ္တာတရားရောက်လာအောင်ဒါမျိုးကျောင်းကြမဆိုင်ပဲနဲ့ငါတောင်းတာစာသင်ယုံပဲဆိုပြီးတော့အချိန်တန်လို့ရှိရင်စာသင်ပေးလိုက်တယ်ပေါ့ပြီးလို့ရှိရင်ကိုယ့်အကိုဖာတိပါတာအေးအေးဆေးဆေးပဲနေတယ်လူမုံမခံချင်ဘူးပေါ့ဒါကိုအပေါ်တုတ်ကကြောင်းကြမဲ့တဲ့ပုဂ္ဂိုလ်လို့ဒီလိုပဲခေါ်ရပါဘူးဘုန်းကြီးတို့တန်ဃာတော်ရှင်မြတ်တည်းရဲ့လောကမှာလည်းပဲတန်ဃာတွေတော့မွေးထားတယ်
တပည့်တွေအဆိုးတွမ်းနေတာဟာငါပြောနေလို့ငါမုံယုံမရှိမှသူကန်တဲ့သူသွားပါစေဆိုပြီးတော့ပြောဖို့ရကြိုးစားမကြည့်ပဲနဲ့သူတို့ပညာရေးတက်သွားအောင်သူတို့စိတ်တက်ပြီးကောင်းလာအောင်သူတို့နေထိုင်ကောင်းတော့အောင်ကြောင်းကြမှုမရှိပဲနဲ့ငါအေးအေးဆေးဆေးနေတာကောင်းပါလေကိုယ်စားလေးကိုဖတ်ကိုတရားလေးကိုထိုင်နေတာကောင်းတယ်သူတို့ဘာဖြစ်ဖြစ်သူတို့ဖြစ်သူတို့ခံလိုက်မယ်ဆိုပြီးတော့ကြောင်းကြမယ်နဲ့နေလေ
ဲ့ကြီးခဲ့ဖြစ်နေပြီးလေကဒီလိုပဲကဲဒုက္ခနဲ့လူသွားလိမ့်မယ်အချိန်တန်စားတော့အိပ်ပြီးတော့ကိုစီဝါရီလေးကိုလှုပ်ကိုပတိလေးကိုစိတ်နေအေးအေးဆေးဆေးနေပြီးတာပဲဆိုပြီးတော့ဒီလိုကြောက်ကြနေတဲ့ပုဂ္ဂိုလ်ကတအုပ်စုတဲ့ဒါကနံပါတ်1အပေါ်တုတ်ကကြောက်ကြမနေနေတဲ့ပုဂ္ဂိုလ်တဲ့သူကတော့အပေါ်ရန်အားကြည့်လို့ရှိရင်တော့အင်မတန်ချမ်းသာတဲ့ပုဂ္ဂိုလ်ပဲနောက်ပြီးတော့နံပါတ်2နံပါတ်3ကဘာလဲဆိုတော့အဲ့ဒီလိုကြောက်ကြမဲ့တော့မနေဘူးတဲ့တပိသားတွေပေါ်တာသမီတွေပေါ်မှာအမြဲတမ်းနဲ့ကြောင်းကြဆိုင်ပြီးတော့စိတ်တည်းရည်ပညာရည်လူမှုရည်အလုံးညီညွတ်အောင်တက်နိုင်နေမြမေတ္တာကရုဏာနဲ့တက်နိုင်နေမြကြိုးစားပြီးတော့ကြောင်းကြတဲ့ပုဂ္ဂိုလ်တွေမှာလည်းပဲနှစ်မျိုးနှစ်စားရှိတယ်လေစောစောကအဘောတုတ်ကကကြောင်းကြမဲ့တဲ့ပုဂ္ဂိုလ်ကတစ်မျိုးပြောဆိုဆုံးမတဲ့နေရာမှာလည်းပဲနှစ်မျိုးနှစ်စားပွဲသွားတယ်နံပါတ်1ကဘာလဲဆိုတော့ဂျန်ရန္ဒဘဝေတကပုဂ္ဂိုလ်တဲ့ပြောဆိုတော့ဆုံးမပါရဲ့ဆရာလုပ်ပြီးတော့ဆုံးမပါရဲ့မိဘဖြစ်နေလို့ဆုံးမပါရဲ့ကျောင်းတိုင်ဆရာတော်ဖြစ်နေတဲ့အတွက်တပည့်ကျောင်းသားတွေရှင်ဟန်းတွေကိုဆုံးမပါရဲ့ဒါပေမဲ့လို့ तू ကဘယ်လိုလဲဆိုတော့ရန္တဘဝေတကပုဂ္ဂိုလ်ဆိုတာအမြဲတမ်းပဲအပေါအကြအပြစ်ကိုရှုပြီးတော့ဆုံးမတယ်တဲ့သူကြတော့ဘယ်လိုလဲဆိုတော့သာသမီတယောက်လုပ်ငန်းတစ်ခုမှားသွားတယ်ဆိုရင်မင်းဒီအရွယ်ကြီးရောက်နေမှာဒါလေးမှမသိဘူးလားဆိုတဲ့စိတ်တက်နဲ့ဆုံးမတာပေါ့မင်းဒီမှာဆယ်တန်းတောင်အောင်နေပြီတက္ကသိုလ်တောင်ဘွဲ့ရနေပြီဒါတော့ကလေးမှနားမလည်ဘူးလားဆိုပြီးသာသမီပေါ်မှာနှိမ်တဲ့စိတ်ကိုကိုကိုတော့နားလည်တဲ့စိတ်ကြွားကျင်တဲ့စိတ်နဲ့ဆုံးမလာတယ်လည်းပဲရှိတယ်ပေါ့ဘုန်းကြီးတို့တန်ခါတော်လောကမှာလည်းပဲဒီလိုပဲတပိတပါးကမှားသွားပြီဆိုရင်လူရှိမကြောင်သူရှိမကြောင်နဲ့ဒါတော့ကလေးမှမတည်ဘူးလားဒါလေးမှမလုပ်တတ်ဘူးလားဒီရွှေကြီးရောက်နေပြီဘာညာနဲ့သူ့ကိုအဆက်ပွဲရင်ပွဲဆက်ချင်လဲဆက်ပိတ်စီဆိုတဲ့စိတ်တက်နဲ့ဆုံးမတာကိုဒါရန္တကဝိတကအပေါက်ချားရှုပြီးတော့ပြောဆိုလေးရှိတဲ့ပုံကိုလို့ခေါ်ပါတယ်။ကျောင်းဆရာဆရာမတွေလည်းပဲဒီတိုင်းပဲတပည့်တယောက်ကိုဆုံးမပြီဆိုလို့ရှိရင်လိမ္မာရေးချရှိပါစေဆိုတဲ့စိတ်တက်မထားပဲနဲ့ဒီကောင်တော့အချက်တွေ့ပြီးအဆက်ခွဲလျောက်အောင်လဲဆိုပြီးတော့အဆက်ပွဲတဲ့အနေနဲ့အဆက်ခွဲအောင်လုပ်တဲ့အနေနဲ့ဆုံးမတဲ့အော်ကြီးဟစ်ကျဲပြောတယ်ဒါမျိုးဆုံးမတဲ့ပုံကတစ်မျိုးတဲ့အဲ့တော့နံပါတ်1ကအဘောတုတ်ကကြောင်းကြမဲ့ဘယ်သူမှပါပြောကိုယ့်အကူပတိလေးစိတ်အေးအေးဆေးဆေးနေတယ်ဒါအကုသို့ကင်းတယ်လို့နေတဲ့ဆရာသမားမိဘကတစ်မျိုးပေါ့နောက်နံပါတ်2ကဆုံးတော့ဆုံးမပါရဲ့ဒါပဲမလို့ဆုံးမတဲ့အခါမှာကိုယ့်ကိုယ်ကိုလူတက်ကြီးလှုပ်ရှင်တဲ့စိတ်ဒါမှမဟုတ်လည်းပဲသူတစ်ပါးကိုတာသမီတွေတပည့်တွေကိုဒါလေးမှမသိဘူးလားလို့နှိမ့်ချခြင်းနဲ့စိတ်ဒီလိုစိတ်နဲ့ဆုံးမတဲ့ပုဂ္ဂိုလ်ကတစ်မျိုးတဲ့ဒါကိုဗန္ဒကဝိတကပုဂ္ဂိုလ်လို့ခေါ်ပါတယ်ဒါနံပါတ်1ဆရာသမားမိဘအမျိုးသားပါနောက်နံပါတ်3ဆရာသမားမိဘမျိုးသားဘယ်လိုလဲဆိုတော့အုံလုံးတဏ္ဍတဘာဝတန်ထိတာပုဂ္ဂိုလ်တဲ့ဗမာလူကပါလဲဆိုတော့ကဲပြင်းခြင်းနဲ့စိတ်ပြုပြင်စေလိုတဲ့စိတ်နဲ့ပျော်ပြီးတော့ဆုံးမတဲ့ပုဂ္ဂိုလ်တဲ့သာသမီဆရာသမားတွေရှိတယ်ဆရာသမားလည်းပဲတပည့်တွေရှိတယ်မိဘကလည်းပဲသာသမီရှိတယ်ပေါ့အတန်းကြောင့်မှလည်းပဲဆရာဆရာမတွေကတပည့်သာသမီတွေရှိကြတယ်သူတို့ကိုဆုံးမတဲ့အခါမှာတခုခုမှားနေပြီဆိုလို့ရှိရင်မသိသေးတာကိုသိပါစေဆိုတဲ့စိတ်နဲ့ဒါဒီလိုဒီလိုရှိတယ်ဆိုပြီးတော့ဆုံးမတယ်သူကိုသိစေလိုတဲ့စိတ်နဲ့ဆုံးမတယ်မသိခြင်းအနေပြီးတော့တက်တိနားလည်သွားအောင်သူ့ဘဝကိုမြင့်တင်တဲ့စိတ်နဲ့ဆုံးမတယ်တီတီသားဆိုလို့ရှိရင်လည်းပဲသူဒီလိုတီတီသားလေးကိုမေးလိုက်လို့ရှိရင်ဘေးရနေပြီးတော့သူ့အပေါ်မှာလေးစားစိတ်ဖြစ်ကြပါစီဆိုတဲ့စိတ်တည်းနဲ့မေးမြန်းနေပေါ့နောက်ပြီးတော့ဆုံးမတဲ့အခါမှာဥပမာအပြင်သာသမီတယောက်ကအရက်တောက်နေတယ်အရက်တောက်နေတဲ့နေရာမှာငါဒီလိုဆုံးမလိုက်လို့ရှိရင်အရက်တောက်ချင်းကနေရှောင်ကြဉ်ပြီးတော့မိဘတွေလည်းပဲစိတ်ချမ်းသာလိမ့်မယ်သူရဲ့ဇနီးတွေလည်းပဲစိတ်ချမ်းသာလိမ့်မယ်သူရဲ့သားသမီးတွေလည်းပဲအရက်သမားရဲ့သားသမီးဆိုတာပြောဆိုရတဲ့ခံရခြင်းမှလွတ်ပြီးတော့စိတ်ချမ်းသာလိမ့်မယ်
တန်တရာနဲ့ရှိတဲ့လူချင်းလည်းပဲအရက်တောက်တဲ့ပုဂ္ဂိုလ်ကနောက်ဘဝမှာဒီဘဝမှာယူနန်းတက်တယ်အဲ့တော့ဒီလိုအမှုသူအဖြစ်တည်သူများစီဆင်းရတဲ့စိတ်တွေကလွတ်ပါစေဆိုပြီးတော့တာသမီကိုအရက်မတောက်တဲ့အကျိုးအကြောင်းပြောဒါမျိုးတွေပြောပြီးတော့သူကဝကိုမြင့်တင်ကယ်တင်ရတဲ့စိတ်နဲ့ဆုံးမတဲ့ဆရာသမားကတမျိုးတဲ့ တချို့ကြတော့ဒီလိုမဟုတ်ဘူးလူကြားသူကြတဲ့မှာဒီကောင်ကလက်ကားကောင်းမိဘကဗုဒ္ဓဘာသာယုံတည်နေတယ်လို့သူတို့ကဘာမှပြီးတဲ့ကောင်းနေမဟုတ်အရက်တောက်ပြီးတော့မိဘအဆက်ခွဲနေတဲ့ကောင်စသည်ဖြင့်အပြစ်တင်တဲ့စိတ်နဲ့မဟုတ်ဘဲနဲ့ငါဒီလိုဆုံးမလိုက်လို့ရှိရင်အရက်ကတောက်ချင်းကရှောင်ကျင်လိုက်မယ်အရက်တောက်ချင်းကရှောင်ကျင်လိုက်လို့ရှိရင်မိဘတွေတဝန်ချင်းတွေတာသမီတွေဇနီးမယားတွေအားလုံးစိတ
ဖြစ်တဲ့ဘဝတိုင်းဘဝတိုင်းမှာယူနှံ့တဲ့ဘဝအုံနောက်ကြက်မပြည့်တဲ့ဘဝကလွတ်ပါစေဆိုပြီးတော့သူ့ဘဝကိုမြင့်တင်တဲ့စိတ်နဲ့ဆုံးပါတယ်ဒီလိုဆရာသမားမျိုးတို့အုံလုံးပဏတဘာဝတန်ထိတာဆရာသမားမိပါလို့ဒီလိုခေါ်ရပါတယ်တတိသာသမီတေရဲ့ဘဝကိုမြင့်တင်ခြင်းလို့တတိသာသမီရဲ့ဘဝကိုမြင့်တက်သွားစေခြင်းလို့ကောင်းတဲ့စိတ်ထားနဲ့ဆုံးမတဲ့ပုဂ္ဂိုလ်ဆိုပြီးတော့ဆုံးမတဲ့ပုဂ္ဂိုလ်၃မျိုး၃စားဖတ်လာပါတယ်အဲ့တော့အားလုံးဘုန်းကြီးပြန်ပြောမယ်နံပါတ်၁တတိပဆရာသမားတွေကလူကြီးတွေကဘယ်လိုလဲဆိုတော့အပေါ်တုတ်ကပုဂ္ဂိုလ်တဲ့ဘယ်နေရာမှာကြောင်းကြမဆိုင်ဘဲနဲ့အေးအေးဆေးဆေးလေးကြည့်သေးခြင်းနဲ့ပါလွားခြင်းနဲ့ဝါကြွားခြင်းနဲ့စိတ်တက်နဲ့သာသမီတမီးတွေကိုဒီကောင်းတော့အဆက်ွက်အေးတာပဲဆိုတဲ့စိတ်တက်တွေနဲ့ဆုံးမတဲ့ပုဂ္ဂိုလ်တော်ဗန္ဓကဝိတကပုဂ္ဂိုလ်အပေါ့ချားကိုရှာမိတဲ့ဆရာသမားမိပါလို့ဒီလိုနံပါတ်1အမျိုးအစားလေးပဲရှိတယ်ပေါ့နံပါတ်3ကအုံလုံးပဏတဘာဝတန်ထိတပုဂ္ဂိုလ်မတိသေးတာသိသွားအောင်တိတိသားကိုမေးမြန်းပြောဆိုလိုက်လို့ရှိတယ်သူ့ဂုဏ်တွေမြင့်တက်သွားအောင်သီလသမာဓိပညာတွေတိုးတက်သွားအောင်သူဘဝကိုမြင့်တင်ခြင်းလုံးလို့စိတ်ကောင်းစေတနာကောင်းတဲ့ဆုံးမတဲ့မိဘဆရာသမားပုဂ္ဂိုလ်ဆိုပြီးတော့ပုဂ္ဂိုလ်၃မျိုးဆရာသမား၃မျိုးမိဘ၃မျိုးဒီလိုပေါ်ထွက်လာခဲ့ပါတယ်အဲ့တော့ဒီနေရာမှာမိကွန်းကကြောင်းကြမဲ့နေတဲ့ပုဂ္ဂိုလ်ကအကုသိုလ်ကင်းပြီးတော့ကြောင်းကြစိတ်တဲ့ပုဂ္ဂိုလ်ကအကုသိုလ်ထင်တယ်တဲ့အဲ့တော့တခါတည်းရန်ကြောင်းကြမဲ့လေးနေပြီးတော့အေးအေးဆေးဆေးနေရတာကုသိုလ်ဖြစ်မလားလို့တွေးမိပါတယ်လို့မေးတယ်ပေါ့ဘုန်းကြီးကမဖြစ်ပါဘူးလို့ပဲပြန်ပြီးတော့ဖြေပါတယ်။ဒါကြောင့်လို့လည်းဆိုတော့ဘုန်းကြီးတို့ပုံညာပိဋကဝုဒု10ပါးထဲမှာကြည်ပါ။ဒါနာသီလဘာဝနာဒါနာဆိုတာစွန့်ကြဲပေးကမ်းလှူဒါန်းရတဲ့ဒါလည်းကုသိုလ်ကောင်းမှု။သီလသီလဆိုတာဆံရပူဇင်တရားတွေကိုစောင့်ထင်းရမယ်ဒါလည်းပဲကုသိုလ်ကောင်းမှု။ဘာဝနာဘာဝနာဆိုတာဘာလဲဆိုတော့ဘုရားဝတ္တတာဘုရားဝကြည်ညိုတာမေတ္တာပွားများတာတရားထိုင်တာဒီအလုပ်ကိုလည်းပဲလုပ်ဖို့လုပ်ရမယ်ကုသိုလ်ကောင်းမှုတစ်မျိုး။အဲ့ဒီလိုဒါနသီလဘာဝနာဟာပုံညာကရိယာဝတ္ထုလုံးတဲ့လုံးထိုက်တဲ့ကုသိုလ်ဖြစ်တယ်လို့ပဲခေါင်းကြီးတို့ဝေယဝိစာဆိုတာကြောင်းကြတဲ့စိတ်နဲ့လုံးရတဲ့ကုသိုလ်မျိုးကိုလည်းမြတ်စွာဘုရားကလုပ်ကိုလုပ်ရမယ်တဲ့။ကြောင်းကြမဲ့မနေရဘူး။ဝေယဝိစာဆိုတာဓမ္မလိုခေါင်းကြီးတို့ပြန်ပြီးကြောင်းကြောင်းကြကြကုသိုလ်စိတ်ကလေးနဲ့နေရာတကာကြောင်းကြပြီးတော့လုပ်ငန်းလုပ်ခြင်းလို့ဒီလိုသဘောရပါတယ်။ခုဆုံးကတည်းဆိုလို့ချင်းဘုန်းကြီးတို့ဒကမာကြီးတို့ဇောဆွေဆွေဝင်းတို့ဥမြင့်ဆွေတို့ဟာတန်ဃာတော်ရှင်မြတ်ဒီအာယုံသာပါကတ်မယ်စိတ်ကလေးနဲ့ကြောင်းကြပြီးတော့ကောင်းအောင်ဘလို့ကြောမယ်အိမ်ရနေပြီးတော့ဘလို့ခေါ်ခဲ့မယ်ဗာလိထည့်လိုက်မယ်တန်ဃာတော်ရှင်မြတ်ဒီတွေကြောင်းကြနေတဲ့စိတ်ဟာဘုန်းကြီးတို့ဝေယဝိစာကုသိုလ်လို့ခေါ်ရပါတယ်ကြောင်းကြယုံနဲ့မကားပဲနဲ့ကိုယ်တိုင်ဝင်ပြီးတော့ချက်တယ်မိတ်ဆွေတွေကိုလည်းပဲဆွမ်းအားရှိတဲ့မြတ်ဘာလို့ပါဘာလို့ပါဝိုင်းဝန်းမဆိုပြီးတော့ပြောတယ်ဒီစိတ်သက်တွေကဘုန်းကြီးတို့ဝေယဝိစာကုသိုလ်ပါဝေယဝိစာကုသိုလ်မြတ်စွာဘုရားကနေဖန်ကြောင်းကြောင်းတရားလို့ပုံညာကရိယာဝတ္ထု10ပါးမှာသူတော်ကောင်းတွေတကယ်လုံးတဲ့လုံးထိုက်တဲ့အရာ10မျိုးထဲမှာဝေယဝိစာကြောင်းကြစိုက်တဲ့စိတ်လေးပဲတစ်မျိုးဖြစ်နေပေါ်ကြခဲ့ပါတယ်ဒါကြောင့်မို့ဒီကြောင်းကြစိုက်တဲ့စိတ်ကိုအကုသိုလ်လို့ဒီလိုမတွေးပါနဲ့စောစောကလို့ပေါ့မင်းဒါလေးမှမတည်ဘူးလားဒါလေးမှမတက်ဘူးလားဆိုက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 ြွားခြင်းနဲ့စိတ်ဝါခြင်းနဲ့စိတ်အထက်တန်းကြခြင်းနဲ့စိတ်တွေနဲ့ပြောတယ်သူများကတော့နှိမ်ခြင်းနဲ့စိတ်နဲ့ပြောရင်တော့ဟုတ်ပါလေဒါမျိုးပုဂ္ဂိုလ်ကတော့ကောင်းလို့မကောင်းတော့မြတ်စွာဘုရားဘယ်လိုဟောလဲဆိုတော့အဲ့ဒီလိုသူများကိုနှိမ်ခြင်းနဲ့စိတ်ကိုကိုကိုမြင့်တက်စေခြင်းနဲ့စိတ်နဲ့ပြောတဲ့ပုဂ္ဂိုလ်တွေဟာတဲ့ပရာဝိဇာနုပတိတမိစ္ဆံဥ္ဇာနာတိညိနောအာတဝတတဝတ္တံဒီအာရတောအာတဝဖြာပရာဝိဇာနုပတိတသူတစ်ပါးရဲ့จิตကိုအမြဲရှုလေးရှိသောမိစ္ဆံရဲ့ဥ္ဇာနာတိညိနောကရေခြင်း၌ပညာရှိသည့်ဖြစ်၍
ဖြစ်တော့တတ်တာချိုးသူတစ်ပါးပြည့်ကိုရှုပြီးတော့အပြည့်အမြဲတင်းနေတဲ့ပုဂ္ဂိုလ်ဟာအာတဝါအာတဝတရားလောဘစတဲ့အာတဝတရားလေးပါးတို့ဒီဝဋ္ဌံဒီတို့ဘွားကြကုန်၏အာရာတော့အာတဝခေယတော့အဲ့ဒီလိုသူတစ်ပါးကိုနှိမ်ရင်နဲ့စိတ်ကိုယ်ကိုဝါကြွားခြင်းနဲ့စိတ်နဲ့ဆုံးမလေးရှိတဲ့ပုဂ္ဂိုလ်ဒီ အတဝခရအတဝရရဲ့ကုံရတဲ့တဖို့နိဗ္ဗာန်မှာအာရာဝေးလီတော့၏ဣတိတုဘဂဝါသုံးလောကဒေါတာရှင်တော်မြတ်ဗျာဒီအဝောစာကရုဏာရှိသောပညာအပြင်ဟောကြားတော်မူခဲ့ပါသည်တည်းအဲ့တော့ဒီဆရာသမားမိဘ၃မျိုးတွေကစောစောကလို့ပေါ့ တပည့်တွေတာသမီတွေပေါ်မှာအဆက်ပွဲဟာဆိုတဲ့စိတ်နှိမ်ရင်းတဲ့စိတ်ကိုကိုကိုတော့လူတက်ကြီးလှုပ်ချင်တဲ့စိတ်ဒီလိုစိတ်နဲ့ဆုံးမပြောဆိုတယ်ဆိုရင်မြတ်စွာဘုရားကအဲ့ဒီလိုပြောဆိုမဲ့စားအေးအေးဆေးဆေးနေတာကကောင်းပါတယ်တဲ့သူများဘောကိုနှိမ်ရင်းတဲ့စိတ်ကိုကိုတက်လူတက်ကြီးလှုပ်ချင်တဲ့စိတ်တွေကအကုသို့စိတ်တွေပါဒီအကုသို့စိတ်တွေပွားများပြီးတော့သူများအပြစ်တက်တက်ရှုတဲ့ပုံကိုယ
ဒီလိုစိတ်ကြီးနေတော့ပြီးတော့သူတက်လူသူကြော်ကြီးလုပ်ပြီးတော့သူပြင်းနဲ့စိတ်မပါဘဲနဲ့နှိမ်ညင်နဲ့စိတ်ကိုကိုကြွားဝါခြင်းနဲ့စိတ်ဒီစိတ်တွေနဲ့ဒါပြောဆိုနေတဲ့သူ့မှာပြောတဲ့အခါမှာလည်းအကုသိုလ်တွေအတုံးလိုက်တက်လိုက်ဖြစ်မပြောခင်မှာလည်းစိတ်ကြီးကဒီကောင်းတော့ချလိုက်ရမယ်ဆိုတဲ့အကုသိုလ်စိတ်တွေဖြစ်ပြောပြီးတဲ့အခါမှာလည်းအကုသိုလ်စိတ်တွေဖြစ်ပြီးတော့ဒီပု
ကြီးအဲ့ဒီလိုစိတ်ထားနဲ့ပြောဆိုတဲ့ဆရာသမားမျိုးဟာမဖြစ်တင်ဘူးတဲ့ဒါကြောင့်မို့ဒီလိုပုဂ္ဂိုလ်မျိုးဟာမဖြစ်ရဘူးရှောင်ရမယ်ဆိုတာဒါသဘောပေါက်သွားပြီအဲ့တော့ဒီလိုရန္တသဝေတကအပေါက်ကြားကိုရှုပြီးအပြစ်တင်ပြီးတော့ပြောဆိုတဲ့ပုဂ္ဂိုလ်မဖြစ်ရဘူးဆိုတော့ပုဂ္ဂိုလ်ကနှစ်မျိုးကျန်နေတယ်နံပါတ်1ကအပေါ်တုတ်ကကြောင်ကြမယ်ပြီးတော့အေးအေးဆေးဆေးနေတဲ့ပုဂ္ဂိုလ်နံပါတ်3ကပါလဲဆိုတော့အုံလုံးပနသဘာဝတန်ထိတတူးတက်စီလိုတဲ့စိတ်စိတ်ကောင်းစိတ်မြတ်တွေနဲ့ကြောင်ကြဆိုင်ပြီးတော့ဆုံးမတဲ့ပုဂ္ဂိုလ်ဒီပုဂ္ဂိုလ်နှစ်မျိုးတည်းကတော့ဘသူကတာတယ်ဘသူကမြတ်စွာဘုရားဖြစ်စေခြင်းဆုံးပုဂ္ဂိုလ်ဖြစ်တယ်လေလို့မေးပွန်းထွက်လာတယ်အဲ့တော့ဆရာသမားမိဘ၃မျိုးတွေကအလဲဖြစ်တဲ့သူများအဖြစ်ကိုရှုလေရှိတဲ့ဆရာသမားမိဘမဖြစ်တင်ဘူးဖြစ်လို့ရှိရင်ဒီပုဂ္ဂိုလ်ကနိဗ္ဗာန်ရဲ့ကြာလင်ဝေးတွေဝေးတယ်ဒါတော့သိသွားပြီအဲ့တော့ကြောင်ကြားမဲ့နေတဲ့ပုဂ္ဂိုလ်နဲ့စိတ်ကောင်းဆုံးမြတ်ထားပြီးတော့ဆုံးမတဲ့ပုဂ္ဂိုလ်ဘယ်ပုဂ္ဂိုလ်ပို့ပြီးတော့ဖြစ်တဲ့လဲမြတ်စွာဘုရားကဘယ်လိုပုဂ္ဂိုလ်မျိုးကိုဖြစ်စေခြင်းလဲလို့ဒါဘုန်းကြီးတို့ပိဋကတ်၃ပုံကိုရှာကြည့်လိုက်တဲ့အခါမှာဒါပေါ်လွင်လာပါတယ်မြတ်စွာဘုရားဖြစ်စေခြင်းနာကအဘောတုတ်ကကြောင်ကြမဲ့နေတဲ့ပုဂ္ဂိုလ်တဲ့စောစောကလို့စိတ်ကောင်းစိတ်မြတ်နဲ့သူတစ်ပါးတိုးတက်ပါစေသီလတမာတိပညာတွေတိုးတက်ပါစေမတီးသီးတာသိပါစေသီးသီးသားတွေမေးလို့ရှိရင်လည်းသူ့ရဲ့ဂုဏ်တွေပေါ်လွင်ပါစေဆိုတဲ့စိတ်ကောင်းစိတ်မြတ်နဲ့ဆုံးမတဲ့ပုဂ္ဂိုလ်ဖြစ်စေခြင်းလေလို့ဘုန်းကြီးဒီလိုပဲဖြေပေးလို့ရပါတယ်အဲ့တော့တာရတာတစ်ခုအနေနဲ့ဘုန်းကြီးပြောပြပါမယ်မြတ်စွာဘုရားလက်ထက်တုန်းကဘုရားရှင်ဟာတခုတော့အခါမှာသတ္တမယွာကရှစ်ရှားတော်ထဲမှာဘုရားရှင်တရင်တုံးတော်မူတယ်ပေါ့အဲ့တော့သတ္တမယွာတော်ကြီးထဲမှာရှစ်ရှားတော်ထဲမှာဘုရားရှင်တရင်တုံးတော်မူတဲ့အချိန်မှာဘုန်းကြီးတို့ရှင်သာရိပုတ္တရာနဲ့ရှင်မောကလံဆိုတာအလုံးပရိသတ်ကြီးကြားပြီးနေကြတယ်ရှင်သာရိပုတ္တရာဆိုတာကမြတ်စွာဘုရားပြီးလို့ရှင်ပညာမှာအကြီးကျယ်ဆုံးပုဂ္ဂိုလ်လက်ရာရန်ဤတဲ့ပွဲရရှင်မောကလံဆိုတာကတော့မြတ်စွာဘုရားလွယ်လို့ရှိရင်တကူအဋ္ဌိပတ်အရာမှာတိတ်ပြီးတော့ကြီးကျယ်တဲ့ပုဂ္ဂိုလ်မြတ်စွာဘုရားရဲ့လက်ဝဲတော်ရဲ့ပုဂ္ဂိုလ်အဲ့တော့ရှင်သာရိပုတ္တရနဲ့ရှင်မောကလံစီမှာယဟန်900ကလည်းပဲယဟန်ပြုပြီးခါစားယဟန်တိတ်ကလေး900ပေါ့အဲ့တော့ရှင်သာရိပုတ္တရနဲ့ရှင်မောကလံကမြတ်စွာဘုရားကသတ္တမယောရှစ်ရှားတော်မှာတရင်သုံးတယ်အဲ့တော့သူတို့ကလည်းပဲယဟန်တင့်900ကိုကြောင်းကြဆိုင်ပြီးတော့ခုခေါင်းကြီးတို့စာတင်သားတွေမွေးတယ်လို့ပဲရှင်သာရိပုတ္တရနဲ့ရှင်မောကလံလည်းယဟန်တင့်900လေးကိုဝတ်ပြီးတော့အင်းဒီကိုယ်တော်လေးတွေကမြတ်စွာဘုရားလည်းမဖူးရှာသေးဘူးမြတ်စွာဘုရားကြီးခေါ်သွားပြီးတော့မြတ်စွာဘုရားကိုဖူးခိုင်းတယ်မြတ်စွာဘုရားဖူးခိုင်းပြီးတဲ့အခါမှာမြတ်စွာဘုရားကြီးတရားနာကြမြတ်သူတို့မြတ်စွာဘုရားဖူးပြီးတော့မြတ်စွာဘုရားတရားနာရလို့ရှိပါရမီတက်တရှိလို့ရှင်တောတပံပုဂ္ဂိုလ်စတဲ့အရိယာပုဂ္ဂိုလ်တွေဖြည့်ပြီးတော့32ပုံဒုက္ခတွေရဲ့ကျွတ်လွတ်ပြီးတော့နိဗ္ဗာန်ရမောက်ပြုကြနိုင်တယ်။ဒ
တကယ်လို့ဘာလည်းမရှိသေးဘူးဆိုရင်လည်းမြတ်စွာဘုရားဖူးတဲ့ကုသိုလ်မြတ်စွာဘုရားတရားနာတဲ့ကုသိုလ်တွေနဲ့သူတော်ကောင်းတွေဖြည့်ပြီးတော့ဘဝတန်ခါးမှာပါရမီတွေပြည့်ပြီးတော့နောက်ဆုံးနိဗ္ဗာန်အတွက်အထောက်ပံ့ဖြစ်ကြလိမ့်မယ်ဆိုပြီးတော့ရည်ရွယ်ပြီးတော့စိတ်ကောင်းစိတ်ညစ်နဲ့ဉာဏ်တင်ငါးရာကိုခေါ်လာခဲ့ကြတဲ့ပေါ့ခုလည်းပဲတော့မာကြီးတို့တော်ဦးနဲ့တကောအာလုံးတော်ပုဂ္ဂိုလ်တွေမိမိတို့ရဲ့သာသမီတွေကြောင်းရောက်ဖို့အောင်ကြောင်းရလို့ရှိရင်ကြည်ညိုတတ်အောင်တန်ခါးတော်ရှင်မြတ်ဒီပေါ်မှာပြုစုတတ်အောင်လူတတ်အောင်သီလလုံးကျုံတတ်အောင်ဒီလိုရည်ရွယ်ချက်မျိုးနဲ့ပါပဲရှင်သာရိပုတ္တရှင်မောဂလန်လည်းပဲသူတို့ရဲ့တိင်္ဂါရကိုဖျားဖူးရအောင်ဖျားဖူးလိုက်တဲ့အတွက်ကုသိုလ်ရမယ်တရားနာရအောင်တရားနာလိုက်လို့ရှိရင်ပါရမီဖြစ်ရင်လည်းပဲမဂ္ဂနိဗ္ဗာန်ကိုရမယ်တကယ်လို့မဂ္ဂနိဗ္ဗာန်မရတော့မှဒီတရားဝင်လာယူပြီးတော့ကျင့်သုံးလို့ရှိရင်သူတော်ကောင်းတွေဖြစ်ပြီးပါရမီပြည့်လိမ့်မယ်ဆိုတဲ့ရည်ရွယ်ချက်နဲ့ခေါ်သွားကြတယ်ပေါ့ခေါ်တော့ရဟန်းကြီးတွေကခုမှဝတ်ထားတာသာရှိသေးတယ်အရေးအတွက်ကလည်းပဲ900လောက်ဆိုတော့အများကြီးပဲအဲ့တော့မြတ်စွာဘုရားတရင်သုံးတယ်သတ္တမယွာရှစ်ရှားတော့လည်းပဲရောက်ရောက်ဆိုတော့အဲ့ကျောင်းတိုက်မှာရှိနေတဲ့ရဟန်းတော်တွေနဲ့ဒီအာဂန္တုဧည့်သည်ဖြစ်တဲ့ရဟန်းတင်900ရောနှော့ပြီးတော့မလောက်ကြလဲဆိုတော့တယောက်နဲ့တယောက်နှုတ်ဆက်ကြတယ်ဟာကိုတော်နေကောင်းလားကောင်းတဲ့ဇာတိပြင်အော်ကြီးဟစ်ကြေပေါ့တော်သားလေးတွေခုမှယဟန်တူလာတာဆိုတော့သာသနာရဲ့အကြောင်းလည်းမသိမြတ်စွာဘုရားကဘယ်လိုသဘောရှိလဲမသိဘူးပေါ့။အော်ကြီးဟဲ့ကျဲနှုတ်ဆက်ကြနေကောင်းလားကောင်းတယ်ရှင်ဘုရားဆရာရောဘာရောနဲ့ခုခေတ်တွေ့တဲ့အခါမှာလှိုင်မိုးလှည့်အောင်ပြောတယ်လို့ပဲအော်ကြီးအော်ကြီးနဲ့ပြောကြတာ။နောက်ပြီးတော့တက္ကာကျောင်းအိမ်ရနေရာတွေလည်းပဲရှာကြတာ။ရှင်ဘုရားတပည့်တော်ရဲ့ဆရာသမားတွေဘယ်နေရာကြီးရမှာပါလဲဖေးရ။ဘယ်ကြောင့်နေရမှာပါလဲဒီမှုကိုမလိုလားသူရဲ့သာသနာတော်မှာတိတ်တိတ်ဆိတ်ဆိတ်နဲ့ကုသိုလ်ဖြစ်စေခြင်းနဲ့ဆိုတာဒါပေါ်လွင်ပါတယ်အဲ့တော့ယနေ့ခေတ်မှာကြည်လိုက်ဘုန်းကြီးကျောင်းနေထဲမှာတွားပြီးတော့အတန်ကျက်ဆက်ကြီးတွေဖွင့်ဆူညံဆူညံနဲ့တခါတည်းရံမှာဗီဒီယိုတွေပြတခါတည်းရံမှာဆိုင်းနေဗိတ်သိက်တွေနဲ့လောက်တာဟာမြတ်စွာဘုရားကိုပူဇော်တာတကယ်ဟုတ်ပါရဲ့လားလို့ကိုကုတ်ကိုမေးခွန်းလေးကြီးတင်ပါတယ်အဲ့တော့တာသမီမြင်းစဉ်မြင်းဆက်တည်းရလည်းပဲတစ်ချိန်မှာရှေ့ရပုံပုံတွေကကြောင်းနေတယ်မှာသွားဆူညံဆူညံနေလို့တခြင်းတန်းနေဖွင့်နောက်ပြီးတော့ဗိသိက်နေဆိုင်နေလို့ဒါတွေကတာသမီမြင်းမြတ်အစဉ်ဆက်တည်းရလည်းပဲဒီလိုလုပ်တာဟာတာသနာပြုတာပဲတာသနာတော်ကိုပူဇော်တာပဲလို့ထင်သွားလို့ရှိရင်ဒီအပြစ်တွေကဘသူရဲ့အပြစ်ဖြစ်မလဲမိဘတွေရဲ့အပြစ်ဘိုးဘွားတွေရဲ့အပြစ်ပဲဖြစ်ပါတာသမီတွေမှာအပြစ်မရှိပါဘူးခုဒီဝိသုကိုကြည့်လို့ချင်းမြတ်စွာဘုရားကသူ့เจ้าမှာတိတ်ဆိတ်မှုကိုလိုရှိတယ်ဆိုတော့ကိုကပြည့်စည်တတ်နိုင်လို့ကိုအိမ်ကိုမှဆိုင်းနေပိတ်သိက်တွေနဲ့လှုပ်တာအပြစ်မရှိလေမဲ့လို့เจ้าကံထဲမှာတွားပြီးတော့ဆိုင်းနေပုံလေးနဲ့လှုပ်တာဒီเจ้าကံထဲရနေပြီးတော့ဘုန်းကြီးတန်ဃာတော်ရှင်မြတ်တရားလည်းပဲလက်ခံတဲ့မခံပင့်ဆိုတာဒါဒီဝိသုကိုထောက်ပြီးတော့ဘုန်းကြီးတို့သာသမီမြေစည်းတွေကိုအတိမတ်တရားကိုဘုန်းကြီးတို့ဖွင့်ပေးဖို့တောင်းဝန်ရှိပါတယ်ဒါလည်းပဲဘုန်းကြီးရဲ့စကားဆက်လို့အားလုံးကိုတတိပေးတဲ့သဘောပါဒါကြောင့်မိမိတို့ရဲ့သာသမီတွေကိုအမွေခံဖြစ်တဲ့သာသမီတွေကိုမကောင်းတဲ့အမွေအယူမှားတဲ့အမွေတွေမဖြစ်စေဖို့တိတ်ပြီးတော့ရေးကြည့်တယ်ဆိုတာဒါဒီရှင်သာရိပုတ္တရနဲ့ရှင်မောဂ္ဂလန်တောင်းမှာမြတ်စွာဘုရားကမထာဝရတခါတည်းနှင်ထုတ်ပြလိုက်တာအဲ့တော့နှင်ထုတ်လိုက်တော့ရှင်သာရိပုတ္တရနဲ့ရှင်မောဂ္ဂလန်လည်းဘာမှမတတ်နိုင်ဘူးသူ့ရဲ့တပည့်တွေကဆူညံတော့မြတ်စွာဘုရားကနှင်ထုတ်တော့တပည့်တွေခေါ်ပြီးတော့ဒီလိုပဲလေခွင်းကြီးတွေကနေပြီးတော့ဖြတ်သွားတယ်ပေါ့အဲ့ဒီလိုဖြတ်သွားတာကိုအဲ့ဒီသတ္တမယွာမှာနေထိုင်ရတဲ့တာကီဝင်မင်းမျိုးတွေကအဲ့ဒီမှာလွတ်တော်မှာစုဝေးနေကြတဲ့အချိန်ပေါ့လွတ်တော်မှာစီဝေးတင်ပြီးတော့ရရေရွာကြီးတွေဆုံးဖြတ်နေတဲ့အချိန်မှာလှမ်းပြီးတော့မြင်ကြတော့အလုံးတန်ဃာတော်ရှင်မြတ်ကြီးစောစောမှကြွသွားကြတယ်ခုပဲပြန်ထွက်လာကြတယ်ဘာဖြစ်လို့ပါလဲမြတ်စွာဘုရားအကြောင်းရောက်မှရောက်ခဲ့ကြရလားလမ်းမှာဘာအန္တရာယ်ရှိလို့ပါလဲဒါမှမဟုတ်မြတ်စွာဘုရားနဲ့အန္တရာယ်ရှိနေလို့သူတို့ချက်ချင်းပြန်ထွက်လာကြတာလားစသည်ဖြင့်တန်တရားဖြစ်တော့ဗုဒ္ဓဘာသာတွေဝင်နေဖြစ်တော့တွားပြီးတော့မေးကြတယ်ရှင်ဘုရားတို့ဘယ်ကြွကြမှာလဲဆိုတော့ဉာဏ်တော်တွေလည်းပဲမရှက်ပါဘူးသူတို့ရဲ့ပြစ်ကိုပြောတာငါရှင်တကားတို့တဲ့ငါတို့ကမြတ်စွာဘုရားကနှင်ထုတ်ပလိုက်လို့ငါတို့ပြန်ကြွလာရတာအာအဲ့ဒီလိုဆိုရှင်ဘုရားတို့ဒီနန်းလေးထိုင်ကြပါဦးတရားတပည့်တော်မြတ်စွာဘုရားထံသွားပြီးတော့မြတ်စွာဘုရားကိုကျေနပ်အောင်တပည့်တော်တို့တောင်းပန်ပေးပါမယ်ဆိုတော့ယဟန်နေရာလည်းပဲရလို့ရညာနဲ့အဲ့ဒီနေရာမှာထိုင်နေကြတယ်ပေါ့အဲ့တော့သတ္တမယွာမှာနေတိုင်းနဲ့တာကီဝင်မင်းနေရာလည်းပဲဘာလုပ်လဲဆိုတော့မြတ်စွာဘုရားရှိတဲ့ဒီသွားပြီးတော့ရိုးရိုးသေးသေးရှစ်ခိုးကြရှစ်ခိုးပြီးတော့တနေရာမှာထိုင်ပြီးတော့မြတ်စွာဘုရားကိုလက်အုပ်ချီပြီးတော့လျှောက်ကြတယ်မြတ်စွာဘုရားတဲ့ခုယဟန်တန်ခါး900ကိုမြတ်စွာဘုရားနှင်ထုတ်လိုက်တယ်
ऐडी यहाँ तंगा वो म्यासा भिया त्यंबी तो लक्ष है माँ नित्त डो मुआ म्यासा भिया रे यहाँ तंगा वो तेनु त्यंदा गे लु मेंशी डो मुआ म्यासा भिया रे म्यासा भिया होरोंगा यहाँ तंगा री बोमा अमीदा नोगा धमा नोगा पिसीली वा स्वादिंगन जाऊंसी ने चिन्याओ डे यहाँ ने नियम डोलोसी सोमा भी तो धमा नोगा दिया ने चिन्याओ डे ကိုယ်တော့ကချင်းမြောက်တယ်လို့ခုလဲပဲဒီယဟန်နေပေါ်မှာချင်းမြောက်တော်မူကမြတ်စွာဘုရားတဲ့သူတို့ဟာခုမှဝိလာကြတဲ့ယဟန်တိကလေးတွေဖြစ်ပါတယ်ယဟန်တိကလေးတွေဆိုတော့သာသနာရတော်ရဲ့သဘောကိုလည်းပဲနားမလည်ကြလို့ဆူမိတာပါမြတ်စွာဘုရားတဲ့သူတို့ကိုပြန်ပြီးတော့လာခဲ့ကြလို့ခေါ်တော်မူပါအဲ့ဒီလိုလာခဲ့တာကိုလည်းပဲမြတ်စွာဘုရားနှစ်သက်တော်မူကချင်းမြောက်တော်မူကမြတ်စွာဘုရားတဲ့ဥပမာအားဖြင့်
ကျွန်တော်တို့ကနုနုလေးတွေရှိသေးတယ်ဆိုရင်ရေမရလို့ရှိရင်၆ရင်လည်းပဲ၆သွားမဲ့သေးခြင်းလည်းပဲသေးသွားပါမယ်အဲ့ဒီလိုပါပဲမြတ်စွာဘုရားတဲ့ခုရဟန်းတွေဟာအသက်ကလေးတွေမြတ်စွာဘုရားဖူးမြော်ခွင့်မရတရားနာခွင့်မရလို့ရှိရင်ဇေရနာသုံးပါးကျင်ညိုတဲ့စိတ်တွေပျောက်ပြီးတော့သုံးမဟုတ်လူရင်လည်းပဲထွက်သွားကြပါလိမ့်မယ်မြတ်စွာဘုရားတဲ့ဒါကြောင့်မို့ပြန်ပြီးတော့ခေါ်တော်လို့ပါ တနည်းအားဖြင့်လျှောက်လို့ရှိရင်မွေးကစားနွားငယ်လေးဟာမိခင်ကိုမတွေ့ရလို့ရှိရင်မိခင်ရဲ့နှုတ်ငတ်ပြီးတော့နောက်ဆုံးမှာ၆ဆွေပြီးတော့သေသွားနိုင်တယ်လို့ဒီဂျန်ဟန်းသားရဟာလည်းပဲမြတ်စွာဘုရားကိုမဖူးရမြတ်စွာဘုရားရဲ့ဆုံးမတွေမနာယူရလို့ရှိရင်ယရနာသုံးပါးပုံပါကြီးညိုမှုတွေရောပြီးတော့နောက်ဆုံးမှာလူထွက်သွားနိုင်ပါတယ်မြတ်စွာဘုရားဒါကြောင့်မို့လက်ခံတော်မူပါမြတ်စွာဘုရားလို့အဲ့ဒီတာက
ဆိုဆိုကတာကီဝင်းမင်းကြီးရှောက်တဲ့ဥပမာနဲ့ပဲရဟန်းတန်ကိုပြန်ပြီးတော့လက်ခံဖို့ရှောက်တယ်တဲ့ရှောက်တော့မြတ်စွာဘုရားစိတ်ထဲမှာကျေနပ်သွားတယ်ပေါ့ကျေနပ်တယ်ဆိုရင်ရှင်မောကလန်လည်းပဲနားထောင်နေတဲ့တကိုးနဲ့ဒိဗ္ဗစကုဘင်းကြီးနဲ့ဂျမ္မာကြီးလာတာကိုလည်းပဲမြင်နေရတယ်ဒိဗ္ဗဒေါတာဘင်းကြီးနဲ့ဂျမ္မာကြီးနဲ့တာကီဝင်းမင်းကြီးရှောက်နေတာကိုလည်းပဲရှင်မောကလန်
တော့ကဲငါရှင်တို့တဲ့ထကြထကြဗျမ်းမာကြီးနဲ့တာကီဝင်းမင်းကြီးရဲ့မျက်စွာပြားကိုကောက်ပင်ပြိုဥပမာလေးတွေနဲ့နွားငယ်ဥပမာလေးတွေနဲ့ရှောက်လိုက်တဲ့အခါမှာမျက်စွာပြားကြည်နဲ့သွားပြီတဲ့ကိုသပိတ်ပင်ငန်းလေးတွေပြန်ယူပြီးတော့ထကြမျက်စွာပြားတန်သွားကြလို့ဆိုပြီးတော့ရှင်သာရိပုတ္တရနဲ့ရှင်မောကလံလည်းပဲကြည်နဲ့တာကိုတည်တယ်ဆိုရင်ပဲတာကီဝင်းမင်းကြီးလာခေါ်တာတော့မဆောင်မနဲ့တကိုးပင်ကြီးနဲ့တည်တဲ့အတွက်မျက်စွာပြားတန်ယဟန်900နဲ့ကြွားကြတော့တာအဲ့တော့ဒီနေရာမှာဘုန်းကြီးကဘာတခုပြောချင်တယ်လဲဆိုတော့ဒီနေရာမှာကြည့်တာဝန်ယူတဲ့စိတ်ဆိုတာလူတိုင်းမှာလိုအပ်ပါတယ်ဒီနေရာမှာတာကီဝင်မင်းကြီးရဲ့စိတ်သက်ကိုကြည့်လိုက်ကြောင်းကြသိပ်ပြီးတော့ရှိတယ်မြတ်စွာဘုရားကနှင်ထုတ်တယ်ဒီကိုယ်တော်ကြီးကဆူညံတယ်ဆူညံလို့နှင်ထုတ်တာတော့ပေါ့ဆိုပြီးတော့ငါတို့နဲ့ဘာမှမဆိုင်ဘူးဆိုပြီးဒီလိုမနေပါဘူးဟောမြတ်စွာဘုရားဖူးခြင်းခြင်းလို့လာကြတယ်ခုမှပဲယဟန်ပြုလာကြတယ်မြတ်စွာဘုရားကိုမဖူးရလို့ရှိရင်သူတို့ကုသိုလ်တွေနှဲသွားမယ်တရားမနာရလို့ရှိရင်လိမ္မာရေးချရှိတာတွေနှဲသွားလိမ့်မယ်အဲ့တော့ငါတို့မြတ်စွာဘုရားနဲ့ယဟန်တန်ဃာတွေကြားရရနေပြီးတော့ဝင်ပြီးတော့ဆောင်ရွက်မှပဲဆိုတဲ့တာဝန်ယူတဲ့စိတ်ဒီတာဝန်ယူတဲ့စိတ်ရှိလို့ရှိရင်ဘုန်းကြီးတို့ကြောင်တကြောင်လည်းပဲငြင်းချမ်းသွားနိုင်ပါတယ်အိမ်တိမ်မှလည်းပဲငြင်းချမ်းသွားနိုင်ပါတယ်နိုင်ငံတစ်ခုလုံးလည်းပဲငြင်းချမ်းသွားနိုင်တယ်လို့ကဘာကြီးတစ်ခုလုံးလည်းပဲငြင်းချမ်းသွားနိုင်တယ်ဆိုတာဒါဘုန်းကြီးတို့မြတ်စွာဘုရားရဲ့လက်ထက်ကဒီတန်ကတွေကိုယူလို့ရပါဘူးဘုန်းကြီးတို့အိမ်တိမ်မှကြည့်ကြည့်ပေါ့တာဝန်ယူတတ်တဲ့စိတ်တာဝန်ပြီသူမှတာဝန်ရှိတယ်ဆိုပြီးတော့တာဝန်ယူတတ်တဲ့စိတ်မရှိဘူးဆိုရင်မိဘကလည်းပဲတာဝန်ယူစိတ်မရှိသားကြီးသမီးကြီးတွေကလည်းပဲတာဝန်ယူစိတ်မရှိတန်းငယ်သမီးငယ်တွေကလည်းပဲတာဝန်စိတ်မရှိဘူးဆိုရင်ဒီအိမ်ရဲ့ကျက်တဲ့ကိုမျက်စိနဲ့မှန်းကြည့်လိုက်ပါညံနဲ့မှန်းပြီးတော့ကြည့်လိုက်ပါအစစရာရာမှာစီးပွားရေးလည်းပဲကျက်တဲ့ရှိမှာမဟုတ်ပါဘူးကြာပါလူမှုရေးလည်းပဲကျက်တဲ့ရှိမှာမဟုတ်တယ်လို့လူရေးတန်းကြီးလည်းပဲခုမှတာဝန်ယူစိတ်မှမရှိပဲအေးဆေးဆေးနေပြီဆိုရင်ဘုန်းကြီးတို့အိမ်တိမ်လုံးရဲ့ကျက်တဲ့ရာလည်းပဲကျော်သွားပါပါပဲနောက်ပြီးတော့ဘုန်းကြီးတို့ကြောင်းတကြောင်းကြည့်ခုတို့ဘုန်းကြီးတို့ကြောင်းမယ်ကြည့်တန်ဃာတော်ရှင်မြတ်ဒီကိုစာလေးကိုကြက်နေကြမယ်ဝေယဝေစာတပည့်စီလဲတာမလုပ်ဘူးကြောင်းတန်ရှင်ကြီးမလုပ်ဘူးဆရာသမားတွေကလည်းပဲစာချပြီးပြီးတာပဲ
တပည့်တွေဖြစ်ခြင်းတို့ဖြစ်ပြောလိုက်ရင်ငါမုန်းသွားမှာပဲလို့နေလိုက်လို့ဘုန်းကြီးတို့ကြောင်းဟာဗျံပရာဖြစ်ပြီးတော့လူကဲ့ရဲ့နေရာဖြစ်လာမှာပဲဟင်းညဆက်ကြကြောင်းတိုက်ကစီကန်းကလည်းမဲ့လိုက်တာအပြင်ထွက်ပြီးလက်ဖက်ရည်တွေတောက်တခြင်းတွေဆိုဟိုးသွားဒီသွားနဲ့စာတော့ချက်ပါရဲ့စီးကမဲ့ကမ်းမဲ့တွေသင်္ကန်းတွေလည်းပဲဖျူပေးရဲ့ကြောင်းဝင်းနဲ့ဝင်သွားလိုက်ရင်လည်းပဲအမိုက်တွေပြည့်လို့ဆိုပြီးတော့ဘုန်းကြီးတို့ကြောင်းတိုက်တိုက်တာဝန်ယူတဲ့စိတ်ရှိတဲ့ပုဂ္ဂိုလ်ကင်းသွားပြီဆိုရင်ဒီကြောင်းဟာလည်းချက်တည်းမဲ့သွားပါတယ်အိမ်တိုင်းမှာလည်းဒီလိုပဲဘုန်းကြီးတို့စာသင်ကျောင်းတစ်ကျောင်းမှာလည်းဒီလိုပဲနိုင်ငံတစ်ခုလုံးမှာလည်းဒီလိုပါပဲဒါကြောင့်ကိုတောင်းယူတဲ့စိတ်ဟာရှိကိုရှိရမယ်ဆိုတာဘုန်းကြီးတို့သုံးသပ်လို့ရပါတယ်ဒါမြတ်စွာဘုရားရဲ့တရားတော်ကဘုန်းကြီးပြောခြင်းဖြစ်ပါတယ်ဘုန်းကြီးတို့လူမျိုးရေးနိုင်ငံရေးတွေကြည့်လိုက်ပေါ့ဘုန်းကြီးတို့တကူအားမှာတည်င်းတစ်ခုဖတ်ရတယ်ပေါ့ဘယ်လိုဖတ်လဲဆိုတော့နိုင်ငံသားတစ်ခုမှာကားလေးတစ်ကားထဲမှာမိခင်ဖြစ်တဲ့လူကသူ့ရဲ့သုံးနှစ်ตาอยู่ดีกะลีเตี่ยวมฉิมะสั่นย้ายได้จ้ะเออแล้วบดูว่าย้ายตาได้สรมีกินขึ้นแต่ลูกอ่ะย้ายย้ายขันราดาก็ตู้เยตาตะมีลาตาลาတော့ไม่ดีกูกะลีนี่ต้องเนี่ยยวยแล้วดุ๊กเนี่ยย้ายดาแล้วเนี่ยย้ายไล่เนี่ยเบี้ยเนี่ยในปกปู่นี่ใส่ไม่ก้องขึ้นจ้ะยาดาวก็ตู่ตาตู่ย้ายตาเว้ยสุบีเบี้ยตาวนอยู่ได้ใส่จ้องจ่ําเมใส่เนี่ยนี่บลูผิดตัวไม่ได้ดีกะลีมาเต้ยไปแล้วบัวมาခန္ဓာကိုယ်အနာတရားမဖြစ်တော့မှာစိတ်တည်းရအနာတရားဖြစ်ပြီးတော့ကြီးလို့ရင်လူစုလူမိုက်ဖြစ်သွားနိုင်ပါတယ်အဲ့တော့ဘာဖြစ်လဲဆိုတော့ကလေးသူငယ်တွေကိုညှဉ်းပန်းနှိပ်စက်ရေးကာကွယ်ပေးတဲ့အဖွဲ့တစ်ဖွဲ့ရနေပြီးတော့ဒီမိခင်ကိုဘုန်းကြီးတို့တရားပြန်ဆွဲလိုက်ပါတယ်တရားပြန်ဆွဲလိုက်တဲ့အခါမှာဘာအကျိုးတရားမျိုးရတော့လဲဆိုတော့ဒီသားသမီးကိုရိုက်တဲ့မိခင်ကသူ့တန်ရနဲ့ရိုက်ရမယ်တဲ့သူတို့ကလေးသူငယ်တွေညှဉ်းပန်းနှိပ်စက်ရေးကာကွယ်ရေးအဖွဲ့ရခုတော့မချိမဆန်အသက်ရွယ်နဲ့မမြိုက်ပြင်ပန်းနှိပ်စက်တာဟာလူသားမဆန်နဲ့လုပ်ရဆိုပြီးတော့အဲ့ဒီမိခင်ကိုတရားဆွဲတယ်ပေါ့တရားဆွဲတော့ဘာဖြစ်လဲဆိုတော့မိဘနဲ့သားသမီးဖြစ်ပေမဲ့လူအရွယ်နဲ့လက်နက်နဲ့မမြောက်အောင်ရိုက်တာဟာလူမဆန်မှုမလုပ်တင်ဘူးဆိုတဲ့ဥပဒေဟာဘုန်းကြီးတို့လူမျိုးတွေထဲမှာတိုင်းပြည်မှာပြန့်နှံ့သွားလို့ရှိရင်ဒါတိုင်းပြည်သားရဖို့အတွက်တမျိုးပါပဲဒါကြောင့်မတာဝန်ယူတဲ့စိတ်ဟာတိတ်ပြီးတော့လိုအပ်တယ်ပေါ့ဘုန်းကြီးတို့ခုနကမှလည်းပဲနိုင်ငံတနိုင်ငံကလူမှုရေးတွေချိုးပေါက်တယ်ဗားတွေချိုးပေါက်တယ်ဆိုရင်ခြားတဲ့နိုင်ငံကနေငါတို့နဲ့နေသားကြီးပဲသူတို့ဘာဖြစ်ဖြစ်ဆိုနေလိုက်လို့ရှိရင်ဒီနိုင်ငံကအကြမ်းဖက်မှုတွေပို့ပြီးတော့တိုးလာပါတယ်နောက်ပြီးတော့စောစောကဆူနာမီရေလိုင်းတန်းတွေငလျင်လှုပ်တာတွေပြည်သူပြည်သားတွေဘုန်းကြီးတို့ကပါကစ္စတန်တို့အင်ဒိုနီးရှားတို့ငလျင်တွေလှုပ်လိုက်တဲ့ဆူနာမီတွေနဲ့အားလုံးသက်တော်တွေတေကြတဲ့လူသားတွေดาวก็ผู้นี้โจ้งจ่ําแม่นี่တော့ทุกနိုင်ငံသူဖြစ်တာပဲနေလို့ရှိရင်ဘုန်းကြီးတို့လူသားရေးစာနာရမရောက်ပဲနဲ့မေတ္တာကရုဏာတရားကင်းမဲ့ပြီးတော့လောကကြီးကအလှတွေပျက်စီးသွားတတ်ပါဘူးခုတော့ဘယ်လိုဖြစ်လဲဆိုတော့ခရစ်စတန်တွေဖြစ်တဲ့အမေရိကန်စတဲ့ဗြိတိန်စတဲ့ဗုဒ္ဓဘာသာဝင်ဖြစ်တဲ့ဂျပန်စတဲ့နိုင်ငံတွေကသူတို့စွန့်နိုင်တယ်များကေဇယ်ရေးပစ္စည်းလေးပို့ကြနေဖို့ရတဲ့ရပ်ရှင်းမြေတွေတွေပို့ကြစာရေးတောင်းရေးတွေပို့ကြနဲ့ဝိုင်းဝန်းပြီးတော့ကူညီကြတာဒါပါလဲဆိုတော့တောင်းယူတဲ့စိတ်ပါဒီတောင်းယူတဲ့စိတ်ဟာဘုန်းကြီးတို့ဗုဒ္ဓဘာသာကနေပြီးတော့ပြန့်ပွားသွားတာလို့ဒါလေးကိုဘုန်းကြီးကသဘောပေါက်စေခြင်းလို့ပြောတာပါနိုင်ငံရေးစကားပြောတာမဟုတ်ပါဘူး။ဒါကြောင့်မို့ဒီနိုင်ငံတစ်ခုအတွင်းမှာအိမ်တစ်ခုအတွင်းမှာသူ့အတူဖြစ်နေတာပဲငါတို့နဲ့ဘာဆိုင်တာမတ်လို့လို့စိတ်ရှိတဲ့ပုံကူတွေများလာလို့ရှိရင်အိမ်တိုင်းလည်းပဲချမ်းမြေမှုကင်းသွားပါတယ်ကြက်တွေလဲသွားပါတယ်ကျက်ွက်တဲ့ကူလည်းပဲကျက်တည်မဲ့တယ်ကြောင်းတိုက်တဲ့ကူလည်းပဲကျက်တည်မဲ့ပြီးတော့နောက်ဆုံးမှာကဘာကြီးကအယုတ်ချိုးပြီးကျက်တည်မဲ့သွားတတ်ပါလေကူလည်းပဲဘုန်းကြီးတို့ဒီစာတုမယွာတရားဓမ္မတွေကသာသနာရေးငါတို့အရေးပဲဆိုပြီးတော့ဝင်ပြီးတော့ကြောင်းကြမဲ့မနေပဲနဲ့မြတ်စွာဘုရားတန်သွားပြီးဥပမာတွေနဲ့လျှောက်တော့မြတ်စွာဘုရားဟာဒီယဟန်900နဲ့ရှင်သာရိပုတ္တရှင်မောဂလကိုပြန်ပြီးတော့လက်ခံလိုက်တယ်ပေါ့အဲ့တော့ဒါလည်းပဲဘုန်းကြီးတို့အင်မတန်မှသင်္ကန်းစာယူကြလဲကောင်းတယ်လို့အကြကြည်ညိုကြလဲပဲကောင်းပါတယ်ဒါကြောင့်မို့တာဝန်သိသူမှတာဝန်ရှိတယ်တောင်းဝန်ရှိတဲ့အတိုင်းတောင်းဝန်ယူတဲ့တောင်းဝန်ယူတဲ့စိတ်ရှိတဲ့လူရှိရင်ဘုန်းကြီးတို့အင်မတန်မှလူပြည်သားတဲ့တန်ဖိုးရှိတဲ့လူအဆင့်ရောက်သွားတယ်တဲ့တောင်းဝန်ယူတဲ့စိတ်မရှိလို့ရှိရင်ဒီပုဂ္ဂိုလ်ကတန်ဖိုးဟာတဖြည်းဖြည်းနဲ့ကျဆင်းသွားတတ်ပါတယ်ဒါအားလည်းပဲသိပြီးအရေးကြီးတဲ့အချက်ပါအဲ့တော့ရှင်သာရိပုတ္တရနဲ့ရှင်မောဂလံမြတ်စွာဘုရားကြီးရောက်တော့မြတ်စွာဘုရားကသူ့ရဲ့သားတော်ကြီးနှစ်ပါးလာပြီးတော့ယဟန်900နဲ့ရှင်ကိုတော့မြတ်စွာဘုရားကရှင်သာရိပုတ္တရကိုစပြီးတော့မေးလိုက်ပါတယ်ဘလို့မေးလဲဆိုတော့တာရိပုတ္တာတဲ့ငါဘုရားနှင်ထုတ်လိုက်တဲ့အခါမှာတင့်ရဲ့စိတ်ထဲမှာဘလို့ဖြစ်တယ်လဲတဲ့အဲ့တော့တရှင်တာရိပုတ္တာလျှောက်တယ်မြတ်စွာဘုရားတဲ့တပည့်တော်ရဲ့စိတ်ထဲမှာမြတ်စွာဘုရားကတော့နှင်ထုတ်လိုက်ပြီအဲ့တော့မြတ်စွာဘုရားဟာတပါးတဲ့ကြောင်းကြမဲ့နေပြီးတော့
ပလတ်သမားပတ်တီးနဲ့တရားတော်နဲ့ကြောင်းကြမဲ့နေပြီးတော့အေးအေးဆေးဆေးတည်င်းသုံးတင်ပြီးငါတို့လည်းပဲမြတ်စွာဘုရားဤတန်ဃာတော်၏ပေါ်မှာကြောင်းကြမဲ့ပြီးတော့အေးအေးဆေးဆေးပလတ်သမားပတ်ဝင်စားပြီးတော့တရားနဲ့နေတော့မယ်ငါဒီတန်ဃာတွေမွေးမှုတို့ငါ့ဟုပဲနှင်ထုတ်ခံရတာအဲ့တော့တန်ဃာတွေငါမမွေးတော့ဘူးဒီလိုစိတ်ဖြစ်ပါတယ်မြတ်စွာဘုရားဆိုတော့မြတ်စွာဘုရားကအာဂမေဟိတွံတာရိပုဒ
ဒုက္ခဝိရံမြတ်မောဘွားနဲ့ချမ်းသာစွာနေကြောင်းဖြစ်တဲ့ပလတ္တမပတ်နဲ့နေခြင်းကိုအာဂမေဟိဆိုင်ငံ့ထားပါဟု ဒါရီဘုရားချက်တာဒါရီဘုရားတွင်ဒိဋ္ဌာသမ္မာဒုက္ခဝိရံမြတ်မောဘုရား၌ချမ်းချမ်းသာသာနေကြောင်းဖြစ်တဲ့ဖလတ္တမပတ်နဲ့နေခြင်းကိုအာဂမေဟိဆိုင်ငံ့ထားပါဟုလို့ဣတိတို့ဘဂဝါသုံးလောကဒုတာရှင်တို့မြတ်ဗျာဒီအဝောစာကရုဏာရှိသောပညာအားဖြင့်မိန့်ကြားတော်မူခဲ့ပါသည်တည်း အဲ့တော့ရှင်သာရိပုတ္တမြတ်စွာဘုရားလည်းပဲတရားလေးထိုင်ပြီးတော့တမာပတ်နဲ့အေးအေးဆေးဆေးနေတော့မယ်ငါတို့လည်းပဲတမာပတ်နဲ့နေတော့မယ်ဆိုမြတ်စွာဘုရားရေတိကြီးထပြီးတော့တားမြစ်တော့တာရိပုတ္တအဲ့တဲ့သိရင်အဲ့ဒီစိတ်တဲ့ကောင်းပါတယ်ဒါပေမဲ့လို့အဲ့ဒီစိတ်လေးကိုထားသမှာဟုတ်နဲ့အဲ့ဒီစိတ်မျိုးမမွေးပါနဲ့ဟုတ်မြတ်စွာဘုရားကတားတော့ဟုတ်တယ်အဲ့တော့ရှင်မောကလံကိုလည်းပဲမြတ်စ
ကျန်းတန်တာကိုတော့မြတ်စွာဘုရားကနှင်ထုတ်လိုက်ပြီ။မြတ်စွာဘုရားကကြောင်းကြမယ်ပြီးတော့အေးအေးဆေးဆေးတမတ်ဝင်စားပြီးတော့တရားနဲ့ပဲနေတော်မူခြင်းနာဖြစ်မယ်။အဲ့တော့ငါနဲ့တာရီပုဒ်တာကကျန်းတန်တာအတွက်ရှေးကတဲ့တိုးပြီးတော့တာဝန်ယူပြီးတော့ကျန်းတန်တာတွေတာသနာတော်ကြီးကြီးပွားအောင်ငါနဲ့တာရီပုဒ်တာမှာခေါင်းဆောင်ဖြစ်တော့တာဝန်ရှိ ကျန်းတန်ကရဲ့အကျိုးကိုငါနဲ့တာရီပုဒ်တာပို့ပြီးတော့ဆောင်ရွက်မယ်လို့ဖျားတိပြုဖြစ်ဖြစ်ပါတယ်ဗျာဆိုတော့မြတ်စွာဘုရားကတာရုတာရုမောက္ကလန္နအဟံဝါယိမောက္ကလန္နဘိက္ခုတံကံပရိဟရိယံတာရီပုဒ်တာမောက္ကလန္နဝါတဲ့မောက္ကလန္နနဲ့တာရုတာရုကောင်းပါပြီဆိုတာကောင်းပါပြီဆိုတာတဲ့ပင်နဲ့တာရီပုဒ်တာလို့ပဲငါဖျားလည်းပဲယဟန်တံကရဲ့အကျိုးကိုပရိနိဗ္ဗာန်မဆန့်မချင်း သာသနာတော်ရဲ့အကျိုးငါဖျားဆောင်ရှောက်မှာပါတဲ့ကြောင်းကြမဲ့အေးအေးဆေးဆေးမနေပါဘူးတဲ့တာရိပုတ္တရဲ့မောက္ကလန်တို့တဲ့တင်းတို့နှစ်ပါးလည်းပဲငါဖျားကိုကူညီပြီးတော့သာသနာတော်ကြီးတိုးတက်အောင်ယဟန်တန်ကရဲ့အကျိုးကိုဆောင်ရွက်ပါဆိုပြီးတော့မြတ်စွာဘုရားကအဲ့ဒီမှာအေးအေးဆေးဆေးကြောင်းကြမဲ့နေခြင်းနဲ့ရှင်သာရိပုတ္တကိုတော့တားမြစ်ပြီးတော့ယဟန်တန်ကအကျိုးကိုအများမုန်းရင်မုန်းမေ့စီငါဆော
ตุรวาติโกชุเรรันดะตวิตกะเมนดาลีมาไม่ตัดปูล่ะสุดิตุญะโกเหน่ญินะไส้กุกุโกเหมี่ยวเฉินะไส้เนี่ยซုံးมาดากะอัตวะเตยะริตูปิ๊ดจาลีไนบันเนเวเดกิริตาริถูแดเดดิปกโกก็รออัญญ์ซုံးปกโกดาก้าวเฉ็ดชะลุยะบะอะบอตกะปกโกหาตุรุซုံးมาเลยง่ามงนาเป ညစွာဘုရားတာသနာတော်မှာဒီလိုဆရာသမားမျိုးတွေကိုလည်းပဲမလိုဘူးဆိုတာသဘောပေါက်ကျမ်းမာရေးမကောင်းလို့ပညာမတက်လို့အေးအေးဆေးဆေးနေတာတော့တပိုင်းပေါ့ပညာလည်းတက်ပါရဲ့ကျမ်းမာရေးလည်းကောင်းပါရဲ့တတ်တတ်သူများမုံမှာဆိုလို့တတ်တတ်တတ်တာဖိုခြင်းလို့အေးအေးဆေးဆေးနေတယ်ဆိုရင်ဘုန်းကြီးတို့ညစွာဘုရားမကြိုက်ဘူးဆိုတာဒီဝတ္ထုမှာပေါ်လွင်သွားပါတယ်ရှင်မောက္ကလံကြတော့ ညစွာဘုရားတော့အေးအေးဆေးဆေးတမပတ်နဲ့ငြင်းငြင်းချမ်းချမ်းနေတော်မူတော့မယ်အဲ့တော့ငါနဲ့တာရိပုတ္တကဘိက္ခုတံသာအတွက်သာသနာရေးတော်ကြီးအတွက်ပို့ပြီးတော့ဆောင်ရွက်မယ်ဆိုတော့ညစွာဘုရားကတာရုတာရုမောက္ကလန္နာမောက္ကလန်နဲ့ကောင်းပါပြီဆိုတာကောင်းပါပြီဆိုတာဆိုပြီးတော့ကောင်းချီးပေးတာရုခေါ်တော်မူခဲ့တယ်ပေါ့ဒါကိုထောက်လို့ရှိရင်ယနေ့ဆွမ်းတဲ့ဘာမှာတော်စီစီဝင်းမေးတဲ့နေကုန်းဟာအလုံး
င်မိသားစုကကိုယ်နဲ့မဆိုင်ဘူးသူကြောင်းကြမဲ့စိတ်နဲ့နေတာဖရားမကြိုက်ဘူးအလုံးကြောင်းကြတဲ့စိတ်နဲ့လူမှုရေးစည်းပွားရေးဆုံးမတဲ့နေရာမှာလည်းပဲတက်နိုင်နေတဲ့စိတ်ကောင်းစေနာကောင်းတဲ့အုံလုံးကနာတဘာဝတန်ထိတမတိသေးတာတည်သွားအောင်ငါဆုံးမပေးမယ်တီဗီသားဆိုလို့ရှိရင်လည်းပဲသူတီဗီသားကိုသူများတွေသိပြီးတော့သူ့ကိုလေးစားကြပါစေဆိုတဲ့စိတ်ကောင်းစိတ်မြတ်နဲ့ဆုံးမတယ်။သီလသမာဓိပညာတွေတိုးတက်သွားအောင်ကောင်းတာတွေကိုဆုံးမပေးတယ်ဆိုရင်အဲ့ဒီလိုဆရာသမားမျိုးတွေကဘုန်းကြီးတို့သာသနာတော်မှာသိပြီးတော့လိုအပ်တယ်တဲ့။မြတ်စွာဘုရားကတပည့်တွေတော့မွေးထားပါရဲ့။သာသမီတွေတော့မွေးထားပါရဲ့။
မဆုံးမတဲ့အေးအေးဆေးဆေးနေတဲ့ပုဂ္ဂိုလ်မြတ်စွာဘုရားကဘလောက်ထိပြောတော်ဆိုတော့သာသနာတော်မှာဆိုရင်လည်းပဲဆရာတော်ဖြစ်နေပြီးတော့တပည့်တွေမွေးထားတယ်တပည့်တွေလိမ္မာအောင်လည်းပဲမတင်နိုင်ဘူးစာပေနဲ့တက်အောင်တင်မပေးနိုင်ဘူးတပည့်တွေဆိုးကျင်နေဆိုနေဆိုရင်ဒီဆရာသမားဟာသာသနာပြုတာမဟုတ်ဘူးတဲ့သာသနာတော်မှာအမိုက်တွေကျဲချနေတဲ့ပုဂ္ဂိုလ်လို့ဘုန်းကြီးတို့စာပေမှာဆိုထားပါတယ်ဒါကြောင့်ပုဂ္ဂိုလ်ကိုအမိုက်ကျဲတဲ့ပုဂ္ဂိုလ်လားသာသနာပြုတဲ့ပုဂ္ဂိုလ်လားဆိုတာဒါတေတိချာချာစစ်စစ်သိမ့်ပါတယ်တပည့်တွေမွေးထားလို့ချင်းကြောင်းကြဆိုင်ပေးရမယ်သူတို့ပညာမတက်သေးရင်တက်အောင်လုပ်ပေးရမယ်သူတို့စိတ်ထားမကောင်းရင်ကောင်းအောင်လုပ်ပေးရမယ်ပညာမတက်သေးဘူးစိတ်ထားမကောင်းသေးဘူးငြင်းချမ်းမှုမရှိသေးဘူးဆိုရင်ငါမှတာဝန်ရှိတယ်လို့ဒီလိုစိတ်သက်ရှိမှသာသနာပြုရန်ရောက်ပါတယ်ဒီလိုမှမဟုတ်ဘူးဆိုလို့ရှိရင်မြတ်စွာဘုရားကတပည့်တွေမွေးထားပြီးတော့ငါမုံလိမ့်မယ်ငါ့ကိုတော့ကြာဝေယဝိသလုတ်ပေးမယ်လူမရှိဘူး तू ကငါ့ကိုသင်္ကန်းလျှော်ပေးနေတာငါဆုံးခံကြွေးနေတာဆိုပြီးတော့ဒီတပည့်ကိုလှုပ်ခွန်းလို့ထားလို့ရှိရင်မြတ်စွာဘုရားသာသနာမှိုက်ကျဲနေတာနဲ့အတူတူပါပဲတဲ့ဒီလိုပဲပေါ့မိဘအလည်းပဲငါသားကြီးကငါ့ဘောမှာပြုစုနေတာအိမ်စီးပွားရေးခေါင်းဆောင်နေတာ तू ရဲ့ရက်တော့တာငါမသိဟန်ဆောင်နေမယ်သူမကောင်းတာလို့တန်းငါအကတိလိုက်ပြီးတော့တန်းငယ်သမီးတွေပေါ်မှာနိုင်ကျင့်တာကိုငါလိလိရှုထားမယ်ဆိုဒီမိပါလေတာကြီးသမီးကြီးကိုအစိတ်ပင်ရေလောင်းနေတာနဲ့တူတယ်တဲ့ငါ့ပေါ်မှာစီးပွားရေးဥဆောင်နေတာဆိုပြီးတော့သူမကောင်းတာလို့တာကိုဒီလိုလိလိရှုမထားဘဲနဲ့ပြောတဲ့ရင်ပြောရမယ်ပြောတဲ့အခါမှာပြင်စီခြင်းနဲ့စိတ်ထားနဲ့ပြောရပါတယ်တကယ်ဟိုပဲသူတော်သွားတက်သွားစီခြင်းနဲ့စိတ်မတည်သေးတာတည်တော်အောင်တည်ပြီးသားတွေပို့ပြီးတော့နားလေလောင်းတိလသမารီပညာရှိပြီးတော့သူတော်ကောင်းစိတ်တည်းဖြစ်လာအောင်ပြောကိုပြောမယ်ဆိုတဲ့စိတ်တည်းနဲ့ပြောမှတောင်းကြပါလေတဲ့ဒါကြောင့်မဆရာသမား၃မျိုးမှကြောင်းကြတဲ့စိတ်နဲ့အမြဲတမ်းကုသိုလ်စိတ်နဲ့ကောင်းစေခြင်းနဲ့စိတ်နဲ့ပြောတဲ့ပုဂ္ဂိုလ်ကမြတ်စွာဘုရားအချီးကျူးဆုံးအေးဆေးနေတဲ့ပုဂ္ဂိုလ်ကအလယ်လက်စားပုဂ္ဂိုလ်သူများအဖြစ်တည်ငြိမ်တဲ့စိတ်နဲ့ဆုံးမတဲ့ပုဂ္ဂိုလ်ကအညံ့စားနိဗ္ဗာန်နဲ့ဝေးတဲ့ပုဂ္ဂိုလ်ဆိုပြီးတော့မိဘဆရာသမား၃မျိုးသုံးစားထွက်လာပါတယ်ဒါကိုကြည့်ပြီးတော့မိမိတို့ဘလို့ပုဂ္ဂိုလ်မျိုးဖြစ်တဲ့နည်းတဲ့ဒီတရားကိုနာယူပြီးတော့ကိုယ့်အကိုလည်းပဲဘုရားတို့ကြင်ကြင်ရမယ်ပေါ့အဲ့တော့မြတ်စွာဘုရားကဒီတိတ်ပြီးတော့စီစီဆက်ဆက်သာသနာတော်မှာဟောကြားခဲ့ပါတယ်တကြံတက်ယုံကြမ်းမစုံအာဂုံတည်၍မကိုးနဲ့တဲ့တချို့ပုဂ္ဂိုလ်တွေကအာသူများအပြစ်ပြောတာမကောင်းဘူးမြတ်စွာဘုရားကနိဗ္ဗာန်နဲ့ဝေးတယ်လို့ဟောထားတယ်ငါတို့အေးအေးဆေးဆေးနေတော့မယ်လို့တချို့ကဒီစာလေးတစ်ခုတွေ့ဘူးလားနဲ့ဒီလိုအယူဆတွေမှားသွားတတ်ပါတယ်မြတ်စွာဘုရားကကြတော့ဘလို့တဏှာမှာဟောသေးတယ်ဆိုတော့ဓမ္မပဒတဏှာမှာနိဒီလံဝါဗုဒ္ဓရံယံပတိဝိဇ္ဇတတိနံနေကကြဝါရိနေတာဝိဓာတိတံပန္တိတံပဇိဓာတိတံပဇာမနတတေယောဝတိနပါပိယောတဲ့အဲ့တော့မိဘဆရာသမားလုပ်တဲ့ပုဂ္ဂိုလ်ရာအပြည့်မြင်လို့ရှိရင်ပွန့်ပွန့်လင်းလင်းပဲအကျိုးကြောင်းနေနဲ့တက်စေခြင်းနဲ့စိတ်တည်နဲ့ပြောဖို့ပြောရမယ်တဲ့ခုနဆရာသမားမိဘ၃မျိုးတည်းကအုံလုံကနာတဘာဝတန်တိတာကောင်းစီတော်စီခြင်းနဲ့စိတ်ကောင်းစိတ်မြင့်နဲ့ဆုံးမတဲ့ပုဂ္ဂိုလ်ဆရာသမားဖြစ်ရမယ်တဲ့ဒါဆရာသမားဘက်ကတပည့်တွေဘက်ကကြတော့ဘယ်လိုဖြစ်ရမလဲဆိုတော့နေကြရဝါရင်းနေတာဝိန်တာရီတံပန္တိတံပစီတဲ့အဲ့ဒီလိုအပြစ်ပြောတဲ့ဆရာသမားမိပါဆိုရင်တပည့်တွေဆရာသမားတွေကလည်းပဲငါတို့ကိုရွှေအိုးကြီးညွန်ပြနေတာပါလားလို့စိတ်ကောင်းစိတ်မြင့်နဲ့အယိုးသေးလက်ခံရတယ်တဲ့ဒါကသာသမီတွေတပည့်တွေကျင့်ဝတ်ဖြစ်ရပါတယ်မိဘတွေအကျိုးကြောင်းပြပြီးဆုံးမလို့ချင်းသာသမီတွေရဲ့စိတ်ထဲမှာရွှေအိုးကိုညွန်ပြလိုက်လို့ရှိရင်ဘယ်သူမှစိတ်မဆိုးပါဘူးဒီလိုပဲငါ့ကိုအပြစ်ပြောပြီးဆုံးမတာငါကောင်းစီခြင်းလို့ဘဝတန်ခါးမှာကောင်းတဲ့ဘဝရောက်စေခြင်းလို့လူတော်လူကောင်းဖြစ်စေခြင်းလို့ငါ့ကိုရွှေအိုးညွန်ပြနေတာပဲဆိုပြီးသာသမီတွေတပည့်တွေလည်းပဲဒီလိုခံယူတဲ့စိတ်ထားရပါတယ်ဘုန်းကြီးတို့ဒီဟာကိုရှင်ကြာဟုလားဆိုတာမြတ်စွာဘုရားရဲ့သားတော်လေးရုပ်ရည်ဥဒ္ဒရာနဲ့စัจจမင်းဖြစ်လာအောင်တိတ်ပြီးတော့ချောမွန်လှပါတယ်အကျဉ်းစာရိတ္တလည်းပဲသိကောင်းတယ်ရှင်သာရိအဲ့ဒီရှင်ရာဟုလာစိတ်တည်းကဘလို့လဲဆိုတော့မနဲ့အိယာကထပြီဆိုရင်ဘုန်းကြီးတို့လက်ခုပ်ကလေးနဲ့တဲလေးဆုပ်လိုက်တယ်တဲလေးဆုပ်ပြီးတော့ဘလို့ဒိဋ္ဌံတယ်လဲဆိုတော့ဒီနေ့မှာတဲ့ငါ့ပေါ်မှာဖျားဆတဲ့တန်ဃာတော်ရှင်မြတ်ကြီးကငါ့ပေါ်မှာအဆုံးအမတွေဟောဒီလက်ထဲမှာထည့်ထားတဲ့တဲလုံးနဲ့အမြအဆုံးအမတွေအဲ့ဒီဖျားဆတဲ့ပုဂ္ဂိုလ်တွေရှင်သာရိပုတ္တဆတဲ့ရဟန်းတော်တွေထံကဟောဒီတဲလုံးနဲ့အမြအဆုံးအမတွေရပါမှာကောင်းလေစွာဆိုပြီးတော့သူကမြဲတမ်းနဲ့တဲလေးမနှက်လင်းလာလို့ရှင်တဲလေးလက်နဲ့ဆုပ်ပြီးတော့ဟောဒီတဲလုံးနေနဲ့အမြဆရာသမားတွေစီကအဆုံးအမရပါရစေဆိုပြီးတော့ဒိတ်ထိန်နေတယ်အဲ့တော့ဘယ်တော့မသိပြီးတော့ကြင်ညိုစရာကောင်းပါလဲအမျိုးကလည်းပဲရှင်ပြင်းမျိုးရုပ်ရုပ်ဥပ္ပယတိလည်းပဲတိတ်ပြီးတော့ချုံမလှပါတယ်စိတ်တက်ကလည်းပဲတိတ်ကောင်းတယ်အဆုံးမကိုသူကရွှေအိုးတဲ့တောင်ပို့ပြီးတော့မြင်နိုးတယ်ပေါ့ဒါကြောင့်မို့ကိုယ့်ရဲ့သားသမီးတွေတပည့်တွေကလည်းပဲအဆုံးမကိုမြင်နိုးတဲ့ပုံကိုဖြစ်အောင်လုပ်ရပါတယ်ဘ
ဘုန်းကြီးတို့ရှင်သာရိပုတ္တကိုကြည့်လို့ရှင်လည်းပဲဒီလိုပဲတနေ့ရှင်သာရိပုတ္တကဘာလုပ်လဲဆိုတော့သင်္ကန်းဝတ်တာလေးကမငြိမညာဖြစ်သွားတယ်အဲ့တော့ခုနှစ်နှစ်သားကိုရင်လေးကဘာလုပ်လဲဆိုတော့လုပ်လေစီရှင်ဘုရားသာရိပုတ္တတဲ့အရှင်ဘုရားရဲ့သင်္ကန်းဝတ်တာကိုသင်္ကန်းသားကြီးကအောက်ကျနေရတယ်မငြိပါဘူးရှင်ဘုရားဆိုတော့ရှင်သာရိပုတ္တဆိုတာတကယ်သာသနာတော်မှာအေယာမလက်ရာရာအင်မတန်မှရသော်ဘုရားပြီလို့ရှင်ပညာမှာထိတ်ထိတ်ကျဲပုဂ္ဂိုလ်ကြီးဒါမှမဟုတ်ခုနှစ်နှစ်သားကြီးကသွားပြီလို့ပြောတာပြောတော့ခုနှစ်နှစ်သားလေးပြောလိုက်တော့ရှင်သာရိပုတ္တသင်္ကန်းလေးပြန်ဝတ်ပြီးတော့လက်ဥလေးရှိပြီးတော့ဆရာတဲ့ဒီလိုဆိုရင်တင့်တော်သွားပါသလားဆိုပြီးတော့ရှင်သာရိပုတ္တအဲ့ဒီလိုပဲခုနှစ်နှစ်သားလေးပြောတာဆိုရင်ဘုန်းကြီးတို့ဆိုရင်ဘာဒီကောင်လေးရဲ့ရှုပ်တာဆိုပြီးတော့ခေါင်းခေါင်းချင်းဖောက်နေပါပဲခုတော့ရှင်သာရိပုတ္တခုနှစ်နှစ်သားကိုရင်လေးပြောတာဟုတ်တယ်လိုက်နိုင်ပြီးတော့သင်္ကန်းလေးပြန်ဝတ်ပြီးတော့ဆရာတဲ့ဒါဆိုရင်တင့်တော်ပါပြီလားဆိုပြီးတော့တိတ်ပြီးတော့လေးစားတရားကောင်းပါတယ်အဲ့တော့ဥဒန်းကျွလိုက်တယ်တရဝုပပစီတော်တန်တော်ဇာတိယာတတဝတိကောတောပိမံနုတာတိယတံပရိစာမိမတ္တကိတဲ့အတအားဖြင့်9နှစ်ကိုရင်ဝါအဖြစ်ဂဏိမရံပြုပြီးတော့တရက်တာကိုရင်ဝေးရတည်းတဲ့ကိုရင်လေးကငါ့ကိုလာပြီးတော့အကျိုးကြောင်းနဲ့ဆုံးမတယ်ဆိုရင်ငါအဲ့ဒီအဆုံးမကိုဥထိတ်နဲ့ပန်ဆင်ပြီးတော့လိုက်နာကျင့်သုံးပါမယ်ဆိုပြီးရှင်သေရိပုတ္တာဥဒန်းကျူလေးရှိတယ်တဲ့တိတ်ပြီးတော့စိတ်ထားမြင့်မြတ်ပါတယ်အဲ့တော့ကြောင်းကြဆိုင်တဲ့စိတ်ကိုမြတ်စွာဘုရားဘလောက်လိုလားတယ်ဆိုတာပေါ်သွားပါတယ်။အခါတစ်ပတ်မှလည်းပဲရှင်သာရိပုတ္တဟိမွန်နာတောင်းသွားပြီးတော့နိရောဓသမာပတ်ဝင်စားတယ်ပေါ့။ဝင်စားတော့မြတ်စွာဘုရားကကောင်းကင်ယံဒီကြောင်းအောင်ကြောင်းအောင်ကြွလာပြီးတော့ရှင်သာရိပုတ္တရဲ့ရှေ့ရအမိုက်ပုံကြီးရှိတော့အဲ့ဒီမိုက်ပုံကိုခြေတော်ရာချထားခဲ့ပြီးတော့မြတ်စွာဘုရားပြန်ကြွသွားတယ်။ရှင်သာရိပုတ္တနိရောဓသမာပတ်ကနေတရားအနေထားတဲ့အခါကျတော့မြတ်စွာဘုရားရဲ့ခြေတော်ရာမြင်လိုက်တဲ့အခါမှာတိတ်ပြီးတော့ဟွာဖြစ်သွားတယ်ခြေတော်ရာရှိမှာဒူးထောက်ပြီးတော့ဩမြတ်စွာဘုရားကငါတပြည့်စီမလဲပဲနဲ့တရားအားထုတ်တာဏိရောဓဓမ္မပတ်ဝင်စားဖို့သိသွားပြီဆိုပြီးတော့တိတ်ပြီးတော့ရှင်သာရိပုတ္တရှက်သွားတယ်မြတ်စွာဘုရားကပေနာတနာလို့ကြောင်းတပြည့်စီလဲတာတွေဘာတွေတိတ်ပြီးတော့လိုလားတယ်ပေါ့လိုလားတာကို तू ကတပြည့်စီမလဲပဲနဲ့တရားထိုင်လိုက်တော့အမိုက်ပုံရဲ့ရှိရရှိနေတော့မြတ်စွာဘုရားကမကြိုက်ဘူးဆိုတာသိသွားတော့မြတ်စွာဘုရားကသွားပြီးတော့တောင်းတော့အဲ့တော့မြတ်စွာဘုရားကသာရိပုတ္တတဲ့ပင်တို့လိုသာသနာတော်မှာထိတ်တန့်ကြတဲ့လက်ရရန်ပုဂ္ဂိုလ်မျိုးတွေကတပြည့်စီမလဲပဲနေတာမသိတော့ပါဘူးဆိုပြီးတော့ရှင်သာရိပုတ္တကိုမြတ်စွာဘုရားကမိန့်တော်မူလိုက်တယ်။အဲ့ဒီချိန်ကစပြီးရှင်သာရိပုတ္တလည်းပဲသင်္ကန်းယုံတဲ့နေရာမှာအမိုက်ကလေးမြင်းမြူပဲကောက်ပြီးတော့ထည့်တယ်။တန်ဃာတော်တွေဆုံးခံကြွပြီးဆိုရင်ရှေ့ရမကြွပဲနဲ့နောက်ဆုံးမှကြွပြီးတော့ကျောင်းမှာတပြည့်စီမလဲရသေးရင်လဲတယ်။အမိုက်မကြုံရသေးရင်ရှင်သာရိပုတ္တကိုယ်တိုင်ကြုံတော့တာပဲ။နောက်ပြီးတော့ဂရင်းလေးပါလေးထားတာမတည့်ရင်တည့်အောင်ထားတယ်။နေမကောင်းနေတဲ့တန်ဃာတော်ရှင်မြတ်တွေရှိလို့ရှိရင်သွားပြီးတော့အားပေးစကားပြောပြီးတော့ဘာလိုပါတလဲပြောတယ်။တကယ်လို့လိုလို့ရှိရင်စတုမတူလိုတယ်ထောပတ်လိုတယ်ဆိုရင်ရွာထဲမှာသွန်ခံပြီးတော့ရှာပေးတယ်ပေါ့။ရှင်သာရိပုတ္တအဲ့ဒီလောက်ကြီးတန်ဃာတော်ရှင်မြတ်တွေပေါ်မှာကြောင်းကြစိုက်ခဲ့တယ်တဲ့။ဒီလိုကြောင်းကြစိုက်တာမြတ်စွာဘုရားအဆုံးအမကိုပြုရရောက်တဲ့အတွက်သာသနာပြုနေတယ်လို့ဒီလိုခေါ်ရပါတယ်။ဒါကြောင့်မို့ရှင်ဒီမေခွန်ပေးတဲ့ဒါကိုဘုန်းကြီးရဲ့ဖြေကြားတဲ့အနေနဲ့ကြောင်းကြမဲ့စွာမနေရဆိုပြီးတော့ခေါင်းစီပေးပြီးတော့ဟောတာတင်နာကြီးလည်းပဲဒီပါရှိသွားပါပြီ။အဲ့တော့ဆရာသမားမိဘ၃မျိုးလည်းပဲသိသွားပြီ။တပည့်တွေကလည်းပဲဘလို့စိတ်ထားမလဲဆိုတော့ရှင်ရာဟုလားလို့ဆုံးမကိုမြင်လို့တဲ့ပုဂ္ဂိုလ်။ရှင်သာရိပုတ္တာလို့မြင်လို့တဲ့ပုဂ္ဂိုလ်ဖြစ်လို့ရှိရင်ဆရာသမားမိဘနဲ့သာသမီအင်မတန်မှကျက်တည်ရှိတဲ့အင်းကျက်တည်ရှိတဲ့ကြောင်းကျက်တည်ရှိတဲ့နိုင်ငံဖြစ်ပြီးတော့သာသနာကိုကြောင်းပြုပြီးတော့လူမျိုးတွေပါတိုးတက်ပြီးတော့နိဗ္ဗာန်ကြီးရောက်နိုင်ပါတယ်ဆိုတာဘုန်းကြီးရပြောလို့ရဖြစ်ပါတယ်အဲ့တော့နောက်ဆုံးမေခွန်းတစ်ခုမေးရမယ်အရှင်ဘုရားအမြဲတမ်းလည်းဝေယဝိသလောက်ရမှာလားဆိုတော့မဟုတ်ပါဘူးအရတ္တဝိပဿနာပုဂ္ဂိုလ်စိတ်ဓာတ်တွေပါတွေဝင်ပြီးတော့ခုပဲမဟုတ်နိဗ္ဗာန်ရအောင်အားထုတ်မယ်ဆိုရင်တော့ဒါနာလည်းမပြုနဲ့သီလလည်းမစောက်တည်နဲ့တေတေကြီးကြီးခုပဲတေတော့မှစိတ်ထားနဲ့မဖို့နိဗ္ဗာန်မရမချင်းအားထုတ်ရပါတယ်တဲ့အဲ့ဒီအခါမှာတော့တပြည့်စီလည်းမလဲနဲ့ခုပဲမဖို့နိဗ္ဗာန်ရအောင်ကြိုးစားမယ်အာရထဝိပဿနာပုဂ္ဂိုလ်ကြီးကိုတော့ဝေယဝိသလောက်တာ၄ဒါနပြုတာ၄မြတ်စွာဘုရားရဲ့သာသနာမှာဖွင့်ပေးထားပါတယ်ဒီလိုမှမဟုတ်ဘဲနဲ့လူဘဝမှာနေတဲ့သာသနာပေါ်မှာအလုံးလုံးနေတဲ့တရားစကံဝင်ပြီးတော့ခုပဲမဖို့နိဗ္ဗာန်ရအောင်ဆိုတော့အာမထုတ်ပဲနဲ့ပါရမီဖြစ်အောင်မဖို့နိဗ္ဗာန်တနည်းရအောင်ဆိုတော့ကြိုးစားနေရင်တော့ဒီအလုပ်တွေကကြောင်းကြဆိုင်ပြီးတော့လုပ်ရမယ်လုပ်မှလည်းပဲမြတ်စွာဘုရားသာသနာဆုံးမယူလုပ်ရရောက်ပြီးတော့မဖို့နိဗ္ဗာန်ရနိုင်ပါတယ်ဒါကြောင့်မို့တေဗမာကြီးတော်ဦးနဲ့တကဝသာသမီဖြစ်ကြတဲ့ဦးမြင့်စီတော်စီဦးနော်အားလုံးဟာမြတ်စွာဘုရားအလိုတော်ကြကိုတည်ပြီးတော့ကြောင်းကြဆိုင်ပြီးတော့သာသနာတော်နဲ့လူမျိုးကျူကိုဆောင်ရွက်နိုင်ကြပါစေအဲ့ဒီလိုသာသနာတော်နဲ့လူမျိုးကျူကိုဆောင်ရွက်ရင်းနဲ့ဒါနသီလဘာဝနာများကိုပြုပြီးတော့ပါရမီများကျင့်ကြပြီးတော့နောက်ဆုံးမှာမဉ္ဇဉ်ဖူဉ္ဇဉ်ဖြင့်နိဗ္ဗာန်ကိုပြည့်ညံစွာပြုနိုင်တော့မျိုးကောင်းသားမျိုးကောင်းသမီးများဖြစ်နိုင်ကြပါစေကုန်တည်း